Get them us up. Namo Tassa Bhagavato Arahato Sammasambuddhassa. Namo Tassa Bhagavato Arahato Sammasambuddhassa. Namo Tassa Bhagavato Arahato Sammasambuddhassa. Usenatya piyankwa chanta japasi Mitanalong gozito shimbyong japasi Mitayandu dotamu apukimbasi Mitaye sangozipyan ejan japasi Kandi iyan dotaman dolanan basi Kandi nalo sindo shimbyo javasi Dumita sangvalva nyenjan javasi Tatu, tatu, tatu Alo ming lava ဒီနော်ပြီးခဲ့တဲ့ဘက်ကမနောဒရာဝီထိပေါ့နော်ဒီနော်စေကြောင်းတော်တော်များများပြောခဲ့တယ်ပေါ့နော်စေကြောင်းပင်စရဒရာဝီထိမှာကြာတော့ဝီထိဘယ်နှမျိုးရှိလဲ ပရိဒါယုံက၆ခုအတိပရိဒါယုံက၆ခုအားလုံးပေါင်းဦးဇင်းတို့55ခုရှိတယ်เนาะ55ခုရှိပါတယ်အဲ့တော့ဘက်ကသောတာကနာဇင်ဝါကာယဆိုတော့အားလုံး55လီ55ဖြစ်သွားတယ်အဲ့တော့ပင်စရဝီဓိမှာဆိုရင်55ဝီဓိရှိမယ်အဲ့ဦးဇင်းတို့ဒီနေ့ကတော့မနောဒရာဝီဓိအကြောင်းလေ့လာကြမယ်ပေါ့เนาะအဲ့တော့မနောဒရာဆိုတော့စိတ်ထဲမှာဖြစ်တာเนาะစိတ်ထဲမှာဖြစ်တာ အဲ့တော့မနောဒရာဝီထိမှာကြာတော့ဦးဇင်းတို့ဟိုဒွါရသင်္ခါတော်လည်းဦးဇင်းတို့သင်ခဲ့ပြီးသွားပြီအဲ့တော့မနောဒွါရမှာမထင်နိုင်တဲ့အရာမရှိဘူးအကုန်လုံးထင်နိုင်တယ်ပေါ့ပစ္စုပန်တေနာကအရူကာလာယုမုတ်ဖြစ်တဲ့ပညာတေနိဗ္ဗာန်တေဒါတွေကဦးဇင်းတို့မနောဒရာမှာစိတ်အာယုံမှာအကုန်ထင်နိုင်တယ်ပေါ့အဲ့တော့စိတ်နဲ့အကုန်စဉ်းစားလို့ရတယ်ပြီးခဲ့တဲ့ဘက်ကပြောခဲ့တဲ့ဥမာလေးမှတ်မိသ
တယောက်ကသူ့ဖေလို့ပြောတယ်ကလေးလေးတယောက်ကဟုတ်လားတယောက်ကမဟုတ်ဘူးတဲ့စင်ကြီးပေါ့နော်နောက်တယောက်ကထပြောတယ်တောင်ကြီးရဲ့စင်တဲ့ကြီးတယ်ဟုတ်တာပေါ့အဲ့ထက်ကလေးတယောက်ကပြောတာမျက်လုံးကအကြီးဆုံးပဲပေါ့နော်ဘလောက်ကြီးတဲ့အာယုံပဲဖြစ်နေတယ်မျက်လုံးနဲ့အကုန်ဝင်တယ်ပေါ့အဲ့တော့ဦးဇင်းတို့အာဂျန်ဘရန်ပြောတယ်မျက်စောဘုရားပြောတယ်ပေါ့နော်အာဂျန်ဘရန်ဆိုတာတက်မျက်စောဘုရားပေါ့အဲ့တော့စိတ်ကအကြီးဆုံးပဲအဲ့တော့ဦးဇင်းတို့စိတ်နဲ့စဉ်းစားလို့မရတာပါမရှိဘူးအကုန်စဉ်းစားလို့ရတယ်ပေါ့နော်အခုဦးဇင်းတို့ပြီးခဲ့တဲ့ဘက်ကလည်းပြောခဲ့ပြီးသွားပြီအဲ့တော့ဒီမှာကျတော့ဦးဇင်းတို့နရတော်ဝီထီမှာဦးဇင်းတို့နှစ်မျိုးရှိမယ်နော်ဝီထီနှစ်မျိုးရှိမယ်တရဏုဝတိကမနောရတော်ဝီထီရဲ့သုတ်တာမနောရတော်ဝီထီရဲ့နှစ်မျိုးရှိမယ်ဦးဇင်းတို့ဒီမှတ်စုထဲမှာပါတယ်နော်မှတ်စုထဲမှာပေးထားတယ်အဲ့တော့မှတ်စုကြည့်အောင်ဘလောက်စမနာဘလောက်ဟမ်နော်တဆယ်မှာနော်အတူတူပဲဥစဉ်ဒီခုလက်ရှိရေးမဲ့ဟာတွေအများသောပြင်းတော့မှတ်စုထဲမှာပါတဲ့ဟာတွေများတယ်နော်အဲ့မှာကိုယ့်အဝတ်မှတ်ပေါ့အဲ့တော့ဥစဉ်တို့နှစ်မျိုးရှိမယ်ဒရဏုတိကရေသုဒ္ဓမနောဒွာရဒရဏုတိကဆိုတာတန်ရေအနုဋ္ဌိကရဲ့နှစ်ပုတ်ခွဲမယ်တန်ဆိုတာကရှေ့အဟောင်ပြန်ယူတာပေါ့အနုဋ္ဌိကဆိုတာအစင်လိုက်တာပေါ့အဲ့
တော့ရှေးဟာပြန်ဘာအတန်ဆိုဘာပြောရလဲဆိုတော့စောစောကပင်စဒွါရမှာယူထားတဲ့အာယုံပေါ့မျက်လုံးနဲ့မြင်တာရှိမယ်နားနဲ့ကြားတာရှိမယ်ပါးစပ်နဲ့စားတာရှိမယ်ရှာနဲ့ရတာခန္ဓာရှိမယ်ပေါ့နှာခေါင်းနဲ့ယူတာခန္ဓာကိုယ်နဲ့တွေ့ထိတာပေါ့အဲ့တော့ပင်စဒွါရကယူထားတဲ့အာယုံတန်ဆိုတာအနုဒိကဆိုတာဆင်လိုက်တာဥပမာဖြင့်မျက်လုံးနဲ့ကြည့်လိုက်တယ်ပေါ့နော်ကြည့်လိုက်တဲ့အခါမှာစကုဝိညာဏဝေဒီဖြစ်တယ်အဲ့တော့မျက်လုံးနဲ့မြင်တဲ့အာယုံကိုပဲစိတ်ကပြန်ယူတာအဲ့တော့ပင်စဒွါရနဲ့တော့မျက်လုံးနဲ့ယူထားတဲ့ဒီဒုပယုံကိုပဲစိတ်နဲ့ပြန်စဉ်းစားတာပေါ့အဲ့ဒါမနောဒရဝီထိပဲစိတ်နဲ့စဉ်းစားတာကမနောဒရဝီထိအဲ့ဒါကိုဘာခေါ်လဲဆိုတော့ဒရဏဝတိကမနောဒရဝီထိလို့ခေါ်တယ်တန်ဆိုတာကပင်စဒွါရနဲ့ယူထားတဲ့အာယုံပေါ့ဘယ်အာယုံမဖြစ်နေနေအနုဒိကဆိုတာအစင်လိုက်တာအဲ့ဒီအာယုံကိုထပ်ယူတာပေါ့နော်ထပ်ယူတာပေါ့အဲ့ဒါဦးဇင်းတို့ဒရဏဝတိကမနောဒရဝတိလို့ခေါ်ပါတယ်အဲ့တော့တုတ်တဆိုတာကတက်တက်ပေါ့ဘာမှမရောဘူးတုတ်တဆိုတာဦးဇင်းတို့စင်ကြယ်တယ်လို့အများသိတာပေါ့နော်ဟုတ်ပါတယ်တူဟုတ်ပါစင်ကြယ်တယ်ဆိုတာကဘာမှမရောတာရှေ့ကဒီပင်စဒွါရယူထားတဲ့အာယုံတွေမဟုတ်ဘူးအဲ့တော့စိတ်ထဲမှာပဲယူထားတဲ့အာယုံတက်တက်ကိုအဲ့ဒါဦးဇင်းတို့တုတ်တမနောဒရဝတိလို့ခေါ်တယ်အကွာမျက်လုံးမဲ့ပြီးတော့မှတခုခုစဉ်းစားလိုက်တယ်ပေါ့နော်စဉ်းစားလိုက်တယ်စဉ်းစားလိုက်တဲ့အချိန်မှာအဲ့မှာဘဝင်လှုပ်ပြီးတော့မှဘဝင်ပြတ်သွားတယ်ပြီးရင်မနောရဝီတိဖြစ်တယ်ပေါ့အဲ့လိုသူကပင်စတော်ရနဲ့မဆက်ဆက်ပဲနဲ့တီးတန့်ပေါ့နော်စိတ်ထဲမှာဖြစ်တဲ့ဟာကိုဦးဇင်းတို့တုတ်တာမနောရဝီတိလို့ခေါ်မယ်အဲ့ဒီမျိုးလေးမှတ်မယ်နော်ဦးဇင်းတို့ဒါရေးကြည့်ပါတယ်ဒရနိုဒီကမနောရဝီတိရေတုတ်တာမနောရဝီတိရေဒီမျိုးနားလေရမယ်เนาะနားလေရမယ်ဟုတ်ပြီအဲ့တော့ပင်စဒွါရမှာတွေ့ကြုံရတဲ့စိတ်ဖြစ်စဉ်တွေမြင်ရတာတွေကြားတာတွေစတဲ့ပေါ့เนาะဒါတွေကိုဆင်လိုက်ပြီးတော့မှစိတ်နဲ့တွေ့တာကိုဒရနိုဒီကမနောဒရဝီတိလို့ခေါ်ပါတယ်အဲ့တော့ပင်စဒွါရဝီတိတစ်ခုတစ်ခုရဲ့နောက်မှာဒရနိုဒီကမနောဒရဝီတိ၄မျိုးပေါ့နော်၄ခုမဟုတ်တော့၄မျိုးအမျိုးအစား၄မျိုးဖြစ်တတ်တယ်အမျိုးအစား၄မျိုးဖြစ်တတ်တယ်ဒါ့မှတ်စုတယ်မပါဘူးထင်တယ်မပါဘူးနော်မှတ်ရမလို့မှတ်လို့မှတ်စုတယ်ပိုင်ကြောက်နေမှာစလို့ဒါရိုးလေးပဲမှတ်ထားရယ်နော်ရိုးလေးပဲမှတ်ထားလိုက်အဲ့တော့ဦးဇင်းတို့၄မျိုးရှိပါတယ်နံပါတ်၁ကအတ္တကဏ္ဍလို့ခေါ်တယ်အတ္တဆိုပါလေအတိတ်ကဏ္ဍဆိုတာလှမ်းယူလိုက်တာပေါ့နော်အတိတ်ကဟာကိုလှမ်းယူတာပေါ့အတိတ်ကဟာဆိုတာစောစောမျက်လုံးနဲ့မြင်တဲ့အာယုံကအတိတ်ဖြစ်သွားတယ်နော်မြင်ပြီးလို့စကုဝေနဝီတိဖြစ်လို့ရှိရင်အဲ့ဒါအတိတ်ဖြစ်သွားတယ်နောက်အတန်တစ်ခုကြားတယ်ကြားစေကဏ္ဍဆိုရင်တော့ဒါပစ္စုပ္ပန်ပေါ့အဲ့တော့သောတဝေနဝီတိဖြစ်သွားပြီအဲ့ဒါကိုစိတ်ကလေးကအဲ့အတန်ကိုပြန်ယူတာပေါ့အဲ့တော့ပြန်ယူလိုက်တဲ့အချိန်မှာအဲ့ဒီအတန်ကအတိတ်ဖြစ်သွားပြီအဲ့ဒီအတိတ်ကအာယုံကိုယူတာပေါ့အဲ့ဒါကိုဦးဇင်းတို့အတ္တကဏ္ဍလို့ခေါ်ပါတယ်ကဏ္ဍဆိုယူတာเนาะယူတာအဲ့တော့ဥပမာပြင်ဦးဇင်းတို့လူတစ်ယောက်ကိုမြင်တယ်ပေါ့မြင်တဲ့အခါမှာဘာဖြစ်လဲဆိုတော့စက္ခုဝိညာဏဝီတိဖြစ်ပါတယ်အဲ့တော့အဲ့ဒီဝီတိရဲ့အခြားမဲ့မှာအဲ့တော့ဝီတိဆုံးလို့ရှိရင်ဘဝင်ကြမယ်ပေါ့เนาะဘဝင်ကြပြီးတော့အဲ့တော့ဦးဇင်းတို့အဘိဓမ္မာသဘောအရဆိုလို့ရှိရင်စကုဝိညာဏဝီတိဖြစ်တာတောင်းမှကိုမြင်တဲ့ဟာကိုမသိသေးဘူးအဲ့ဒီနောက်မှာဦးဇင်းတို့ဝီတိ၄မျိုးဖြစ်တယ်ပေါ့အဲ့တော့ဝီတိတွေကအများကြီးဖြစ်တာเนาะသို့တော့၄မျိုးဦးဇင်းတို့အကျန်းခွက်လိုက်ရင်၄မျိုးရတာပေါ့နော်ပထမဆုံးကဘာလဲဆိုတော့အတ္တကဏ္ဍအဲ့တော့လူတစ်ယောက်ကိုမြင်နေစကုဂါရဝီတိဖြစ်တယ်အဲ့တော့စကုရတဝီတိရဲ့နောက်မှာဘဝင်ကြမယ်ဘဝင်ကြပြီးတော့ဒရဏုအတိကမနောရဝီတိဖြစ်မယ်အဲ့တော့မြင်တဲ့အာယုံကိုလှမ်းယူပြီးတော့မှဖြစ်တဲ့စိတ်ထဲမှာဖြစ်တဲ့ဝီတိပေါ့နော်အဲ့ဒါဒီမှာဆိုလို့ရှိရင်ခန္ဓာကိုယ်ဒီဟူသောအတိတ်ဒုပါယုံစကုဝိညာဏဝီတိဖြစ်သွားပြီဖြစ်ပြီဆိုတော့အဲ့ဒါအတိတ်ဖြစ်သွားနော်အတိတ်ဒုပါယုံကိုအာယုံပြုတ်ပြီးတော့အတ္တကဏ္ဍမနောရဝီတိများစွာဖြစ်ပါတယ်ဒီမှာများစွာဆိုတဲ့ဟာအရေးကြီးပါတယ်တခုတည်းမဟုတ်နော်အများကြီးဖြစ်တယ်ဦးဇင်းတို့မြတ်စွာဘုရားပြောပြီးသားပဲဦးဇင်းတို့စိတ်ရဲ့ဖြစ်စဉ်ကို
ဥပမာပေးဖို့တောင်မလွယ်ဘူးပေါ့အယမ်းမြန်တာပေါ့နော်သူအထာရရေပြောတယ်အဲ့တော့ဒီလက်ဖြစ်ဒီလိုလိုအချိန်တွင်းမှာဟိုသူစိတ်ဂရေနဲ့ချီဖြစ်တယ်ပေါ့နော်ဂရေနဲ့ချီဖြစ်တယ်ဆိုတော့ဥစဉ်ရတော့ဒါကတော့ဟိုဂရေဆိုတာဥစဉ်ရတော့ဒါ Edian လို့ဥစဉ်ရတော့ယူဆတာပေါ့နော်ဒါကတော့ဥစဉ်ယူဆပါအဲ့တော့အများကြီးဖြစ်တယ်ပေါ့နော်အဲ့တော့အများကြီးဖြစ်တယ်ဆိုတော့ဒီမှာဆိုလို့ရှင်လည်းပဲအတိတဲ့ကဏ္ဍနောရဝိသီတွေအများကြီးဖြစ်တယ်တဲ့အတိတ်ကဒူပါယုံကိုလှမ်းယူတာပေါ့နော်ဒါဥစဉ်တို့စိတ်ထဲမှာမှတ်ထားရုံပဲနော်ဘလို့ကြီးလွတ်လွတ်ချက်ဆက်လည်းမလို့ပါဘူးအတိတ်ဆိုတာအတိတ်ကဏ္ဍဆိုတာလှမ်းယူတာပေါ့နော်အဲ့တော့ तू ကများစွာဖြစ်တယ်ဆိုတော့အဲ့တော့ခန္ဓာကိုယ်မှာဆိုလို့ရှင် तू ကအစိတ်ပိုင်းတွေအများကြီးရှိတာကိုခေါင်းရှိမယ်အဲ့တော့ခြေထောက်ရှိမယ်လက်ရှိမယ်ခန္ဓာကိုယ်ရှိမယ်ပေါ့နော်အဲ့တော့ခန္ဓာကိုယ်စိတ်ပိုင်းတွေအများကြီးရှိတဲ့အတွက်အဲ့တော့ဆင်ញင်ရတာလည်းအများကြီးဆင်ញင်ရတာပေါ့နော်အဲ့တော့သပင်ကိုကြည့်လိုက်တယ်သပင်ဆင်ញင်ဆင်ញင်ပါပေါ့အဲ့တော့လက်ကိုကြည့်တယ်လက်ကိုဆင်ញင်ပါပေါ့အဲ့တော့ခန္ဓာကိုယ်မှာစိတ်ပိုင်းတွေအများကြီးဖြစ်တဲ့အတွက်အတိတ်ကံနာလို့ဆိုရဲအတိတ်ကိုလှမ်းယူရဲအတိတ်အာယုံကိုလှမ်းယူရဲမနောရဝိထီရလည်းအချိန်တွေအများကြီးဖြစ်တယ်နော်ဒါစိတ်ဖြစ်စဉ်လေးသဘောကိုသိအောင်လို့နော်သပင်လေးသဘောသိအောင်အတိတ်ကံကမနောရဝိသီတွေများစွာဖြစ်ပါတယ်တဲ့အဲ့တော့ဥစဉ်ကိုးကားတဲ့ဟာကိုထည့်ထားတယ်เนาะအဲ့တော့ဝိသီနဲ့သုံးချက်စုဆိုတာကဏ္ဍအောင်ဆရာတော်ကြီးရေးတဲ့စာအုပ်လေးပေါ့เนาะအဲ့တော့ဝိသီနဲ့ပတ်သက်ပြီးတော့ဆရာတော်ကြီးကစာအုပ်လေးတည်တံ့ထုတ်ထားတယ်အဲ့ထဲနေယူထားတယ်เนาะအတိတ်ကြယူတာတော့မဟုတ်ဘူးပေါ့ကိုးကားယူတာပေါ့เนาะဆရာတော်ကြီးရေးတဲ့ဟာရေနောက်တစ်ခုကဥစဉ်တို့ဒီဆရာတော်ကြီးဥတိလနန္ဒပေါ့เนาะဆရာတော်ကြီးနှစ်ပါးအတိတ်ကနှစ်ပါးရေးတဲ့ဟာကိုကိုးကားထားတယ်အဲ့တော့နံပါတ်၁ကအတိတ်ကံနောက်အတိတ်ဒူပါယုံကိုလှမ်းယူတဲ့မနောရတာဝိထီတွေအများကြီးဖြစ်တယ်နံပါတ်၁ပေါ့နော်အဲ့ဒါဒီမှာခန္ဓာကိုယ်အစိတ်အပိုင်းတွေယူတာနော်နောက်တစ်ခုကဘာလဲဆိုတော့တမုဟကကံနောက်ဝိထီလို့ခေါ်တယ်တမုဟဆိုတာအစုပေါင်းကြောင်းပါပေါ့နော်တမုဟဂိမ်းပါညာကြောင်းပါပေါ့တမုဟဆိုတာအစုပေါင်းပေါ့ကံနောက်ဆိုတာလှမ်းယူလိုက်တာအဲ့တော့စောစောကခန္ဓာကိုယ်စိတ်ပိုင်းလေးတွေကိုသူကလှမ်းပြီးတော့ယူတယ်စဉ်းစားတယ်ပေါ့အခုကကျတော့အဲ့အစိတ်ပိုင်းတွေကိုအကုန်လုံးပေါင်းလိုက်တာเนาะအကုန်လုံးပေါင်းပြီးတော့မှခန္ဓာကိုယ်ကြီးပေါ့အကုန်လုံးပေါ့အဲ့ဒါကိုဦးဇင်းတို့သမုဟကံနာဝိထီလို့ခေါ်ပါတယ်ဆိုတော့ခန္ဓာကိုယ်တကူလုံးကိုပါယုံပါယုံပြည့်ဝစင်ကျင်တော့သမုဟကံနာဝိထီများစွာဖြစ်ပါတယ်တခုတည်းမဟုတ်အများကြီးဖြစ်တယ်เนาะအကုန်လုံးပေါင်းလိုက်ပြီဒါလည်းရုပ်ရှိတယ်ရနော်ဒါလည်းရုပ်ကြီးကိုမြင်နေတာအဲ့တော့ဟိုမျက်လုံးနဲ့မြင်တဲ့ဟာကတော့ဒါကတော့ဦးဇင်းတို့ရုပ်ဟောပေါ့နော်ဒူဘိုင်ုံနဲ့မြင်တဲ့ပစ္စုပန်စစ်ပေါ့ဒီမှာကြတော့အတိတ်ကံနာအတိတ်ကိုလမ်းယူတယ်ဆိုတာအဲ့စဉ်းစားတဲ့အချိန်မှလည်းဒါပစ္စုပန်ပဲစဉ်းစားတဲ့ဟိုစဉ်းစားတဲ့အချိန်မှဖြစ်တဲ့ရုပ်ကလည်းပစ္စုပန်ပဲဒါမဲ့လို့ဟိုဘက်ကစကုညနာဝီထီနဲ့ချိန်လိုက်တော့ကြတော့ तू ကဟိုဘက်ကမြင်တဲ့ဟာအတိတ်ဖြစ်သွားတယ်เนาะအတိတ်ဖြစ်သွားတယ်တမုဟကံနာဝီထီဆိုတာခန္ဓာကိုယ်တစ်ခုလုံးပေါင်းယူလိုက်တယ်နောက်တစ်ခုကဘာလဲဆိုတော့အထက်ကံနာဝီထီအထက်ကံနာဆိုတာကအထက်ကိုယ်တည်းရဲ့သို့မဟုတ်တန်တန်ပေါ့တန်တန်เนาะအထက်ကိုယ်တည်းရဲ့တန်တန်ဒါကြတော့ဦးဇင်းတို့ဟိုပြည့်ညက်ဖြစ်သွားပြီဘာမဟုတ်တော့ရုပ်စစ်မဟုတ်တော့ပရမတ်မဟုတ်တော့ပြည့်ညက်ဖြစ်သွားပြီစောစောဦးဇင်းတို့ပထမဆုံးမျက်လုံးနဲ့ဒူပါယုံကြီးကိုမြင်နေဒါရုပ်ပဲเนาะနောက်တစ်ခုကဒုတိယအတိတ်ကံနာအဲ့တော့ကိုမျက်လုံးနဲ့မြင်တဲ့ဟာကိုလှမ်းပြီးတော့မှပြန်စဉ်းစားတာပေါ့ဒါလည်းဦးဇင်းတို့ရုပ်အစ်စ်ပဲရုပ်အစ်စ်ကိုစိတ်နဲ့စဉ်းစားတာပေါ့နောက်တစ်ခုကအစိတ်ပိုင်းတွေကိုအကုန်ပေါင်းလိုက်တာတမွဲကံနာဒါလည်းရုပ်အစ်စ်ပဲရုပ်အစ်စ်ပဲဒါပေမဲ့အဲ့ရုပ်ကြီးကိုသူကတန်တန်အနေနဲ့ဟိုတန်တန်တစ်ခုအနေနဲ့ပေါ့အထယ်တည်းအနေနဲ့သူစဉ်းစားလိုက်တာပေါ့အားကြောင့်ဦးဇင်းတို့ပြည့်ညက်ဖြစ်သွားပြီเนาะပြည့်ညက်ဖြစ်သွားပြီအဲ့တော့ဒူပါယုံဤအထက်ကိုတရက်ကိုအောင်ပြုသောအထက်ကဏမနောရဝိထီများဖြစ်ကြပါတယ်ဦးဇင်းတို့ပြည့်ညက်တဲ့တုန်းကဦးဇင်းတို့နာမည်တွေမဟုတ်ကိုယ်စိတ်ထဲမှာပုံဖော်တဲ့ပုံရိပ်တွေအတွေးတွေပေါ့ဒါတွေလည်းပြည့်ညက်ပဲเนาะလူတယောက်ကိုမြင်လိုက်တယ်အဲ့မှာကိုယ်ကရှေ့တော့မြင်ဘူးရင်လေမြင်ဘူးတဲ့လျောက်ပုံဖော်လိုက်တယ်အတွေးပုံရည်တွေပေါ်လာအဲ့ဒါတကယ်မရှိဘူးကျွန်တော်စိတ်ကနေပုံဖော်လိုက်တာเนาะအဲ့ဒါကိုပြည့်ညက်လို့ခေါ်ပါတယ်အဲ့ဒီမှာဆိုရင်အထက်ကံနာဝီထီဆိုတော့စောစောကဟိုလူဆိုတဲ့ခန္ဓာကိုယ်တည်းရဲ့ကြီးတန်တန်ကြီးကိုသူပုံဖော်လိုက်တာပေါ့เนาะအဲ့ဒါကိုကျွန်တော်အထက်ကံနာဝီထီ
ဖြစ်ပါတယ်အများကြီးဖြစ်တယ်เนาะအများကြီးဖြစ်တယ်တကူတည်းမဟုတ်အဲ့တော့နောက်ဆုံးကဘာလဲဆိုတော့နာမကန္နာဝီဒီနာမည်ပေးလိုက်တယ်ဩဒါကတော့လူပဲပေါ့ဒါကတော့ဟိုမအေးပဲဒါကတော့ဟိုဟိုလူရောမလဲအာကိုကြောက်တဲ့နာမည်လေးအကုန်ပေးလိုက်တာပေါ့เนาะဒါကတော့မင်္ဂလာဝီဟာရာပဲပေါ့ဒါကတော့ဥစ္စကပါလာပဲစသဖြင့်ပေါ့เนาะနာမည်လေးအကုန်သူကနာမည်လေးပေးလိုက်တာပေါ့အဲ့ဒါကိုနမကန္နာဝီထီလို့ခေါ်တယ်ဒါကတော့လုံးဝပြည့်ညက်ပဲเนาะဒါလည်းပြည့်ညက်ပဲအဲ့တော့အထက်ကန္နာဝီထီရဲ့နာမကန္နာဝီထီရဲ့ဒီနှစ်ခုကပြည့်ညက်အပေါ်နှစ်ခုကပရမတ်ရုပ်ပရမတ်เนาะလို့နားလည်ရမယ်အဲ့တော့ဦးဇင်းတို့ဒီမှာနောက်ဆုံးမှာကြတော့စောစောကိုမြင်ထားတဲ့ဒူပါယုံကြီးနောက်တစ်ခုကထက်ကိုတရဲ့ជីတာဦးဇင်းတို့နာမည်ပေးလိုက်တယ်အဲ့တော့နာမည်ပေးလိုက်တယ်အဲ့ဒါကိုနမကန္နာဝီထီလို့ခေါ်ပါတယ်ဒီမှာလဲအများကြီးဖြစ်တယ်ပေါ့နော်အများကြီးဖြစ်တယ်တခုတည်းမဟုတ်ဘူးဒါဦးဇင်းတို့ကဟိုနာမည်ကိုအကြံပြင်းပေးလိုက်တာပေါ့နော်အကြံပြင်းပေးလိုက်တာနံပါတ်1ကဒူပါယုံကိုမျက်လုံးနဲ့မြင်တယ်စကုဝိညာဏဝီထီဒူပါယုံစစ်ပဲနော်အဲ့တော့မြင်မိသားဒူပါယုံကိုပဲအဲ့တော့ဒီစိတ်ကပြန်ပြီးတော့အာယုံယူပြီးတော့ဖြစ်တာပေါ့အဲ့မှာကျတော့သူကစိတ်ပိုင်းတွေအကုန်လုံးစဉ်းစားရတဲ့အတွက်အတ္တကံနာနောက်တစ်ခုကအကုန်လုံးပေါင်းပြီးစဉ်းစားတာကသမုဒ္ဒကံနာလို့ခေါ်တယ်အကုန်ပေါင်းစဉ်းစားတာပေါ့နော်အဲ့ဒီအထိရုပ်အစ်စ်ပဲအဲ့ဒီအထိပရမတ်အစ်စ်ပဲဒါပေမဲ့ဒီအထက်ကဏ္ဍကြတော့သူကအကောင်ထဲဒီရဲ့ကြီးအနေနဲ့သူကအလုံးထဲကြီးဒီရဲ့အနေနဲ့သူကအကုန်လုံးပုံဖော်လိုက်တာစိတ်မပုံဖော်လိုက်တာပေါ့နော်အဲ့ဒါတော့ပြည့်ညက်ဖြစ်သွားတယ်နောက်တစ်ခုကနမကဏ္ဍနမပေးလိုက်တယ်ပေါ့နမပေးလိုက်ပြီးဆိုကြတဲ့ဒါကတော့ပြည့်ညက်လုံးဝဖြစ်သွားတယ်နော်ပြည့်ညက်ဖြစ်သွားတယ်အဲ့တော့အဲ့လိုဝီထီတွေအများကြီးဖြစ်တယ်ဆိုတော့မျက်လုံးနဲ့မြင်ပြီးတော့ဒူပါယုံမြင်ပြီးတော့ဟိုအတိတပွင့်ပွင့်ကသရဏစသဖြင့်တော့ဇော9ကြိမ်ဒရာယုံ2ကြိမ်ထို့နောက်ဘဝင်အဲဥစဉ်အဲ့မှာတော့အဲ့ဒီကျမှမြင်တယ်ဘာညာလည်းချက်ပြောတာပေါ့မဟုတ်ဘူးเนาะအဲ့မှာမမြင်သေးဘူးအဲ့ဒီစကုဝိညာဏဝီထီနောက်မှာအများကြီးဒီမနောဝိညာဏဝီထီတွေအများကြီးဖြစ်တယ်အဲ့တော့စိတ်ကအများကြီးလှုပ်လှော့ရတာပေါ့เนาะအများကြီးလှုပ်လှော့ရတာဒီလိုတွေအစင်းစင်းလှုပ်ပြီးမှနောက်ပိုင်းဩဒါတော့လူပဲဒါတော့တိရစ္ဆာန်ပဲပေါ့ဒါတော့အဆောက်အဦပဲအဲ့လိုတွေတည်တာเนาะအဲ့လိုတွေတည်တာအဲ့ဦးဇင်းတို့ဒီဆရာတော်ကြီးတစ်ပါးရဲ့ဟိုတရားကိုနားလိုက်ရတာပေါ့เนาะတရားနာပါဆရာတော်ကြီးကပြောလဲဆိုတော့တကယ်ဒီအနာဂတ်ဆင့်ရောက်သွားပြီဆိုရင်တဲ့သူကအကုန်လုံးကအမှုန်မွားတွေပဲမြင်တော့တာပေါ့เนาะတကယ်ကြောင်းညစ်လဲအမှုန်မွားတွေပဲလူတွေကလည်းအမှုန်မွားတွေပဲအဲ့ကြောင့်မို့သူတို့ကမဆွဲလန်းတော့တာပေါ့เนาะအဲ့တော့သူကအကုန်လုံးအမုံမွားတွေနဲ့ပဲမြင်တော့တာပေါ့နော်ဆိုတော့ဒါကတော့သူတို့ပရမတ်နေနဲ့ကြည့်ရတာမှာပေါ့တိုးတော့လည်းပဲသူတို့ဟိုတာမန်ပြည့်ညက်ကတော့ရှောင်လဲလို့မရဘူးပေါ့နော်အဲကြောင်းဆိုလည်းကြောင်းအနေနဲ့သိရမှာပေါ့လူဆိုရင်လည်းလူနေနဲ့သိရမှာပေါ့တိုးတော့သူတို့အနေနဲ့ဆိုအကုန်ကိုဦးဇင်းတို့ဒီဟိုအကုန်ခွဲချလိုက်တယ်လို့ပေါ့နော်အကုန်ခွဲချလိုက်ပြီဒီထက်ကိုတရက်တွေမရှိတော့နာမည်တွေမရှိတော့ပြည့်ညက်တွေပျောက်သွားတယ်ပရမဘေကျန်တော့ပရမဘေကျန်တော့ကြတော့သူဆွဲလန်းမှုတွေပါလေဒီဝါဆိုလို့ရှင်ဦးဇင်းတို့အနာဂံဆင့်ရောက်သွားရင်ဇင်ဒီဝါတွေမရှိတော့ဘူးလေသူဇန်ချမ်းသာလောက်ပဲသူဆွဲလန်းမယ်ကျန်တာတွေမဆွဲလန်းတော့ဘူးပေါ့နော်အဲဆိုတော့ဒါဆရာတော်ကြီးဟောခဲ့တဲ့တကယ်ဟိုရန်နာလို့နာမည်ကြီးတဲ့ဆရာတော်ကြီးဟောခဲ့တဲ့ဟာပေါ့နော်ဒါလို့ရှိတယ်ပေါ့အဲ့တော့ဒါဦးဇင်းတို့စိတ်ဖြစ်စဉ်ပေါ့မနောရဝိသိဒါကိုပဲဦးဇင်းတို့ဟိုမာစီဆရာတော်ကြီးပြေဆောက်တဲ့ဟာလေးပေါ့နော်ဒါဥစဉ်သဘောကျလို့ဒီမှာလဲဆက်ဆက်မှုရှိလို့မို့ဒါဥစဉ်ကကူထားတယ်ပေါ့နော်ဆရာတော်ကြီးရဲ့ဝိပဿနာအခြေခံတရားမှာဆိုလို့ရှိရင်ဆရာတော်ကြီးပြောထားတာဆရာတော်ကြီးကတော့သူကအမြဲတမ်းကြပြလေးတွေနဲ့သူကဟိုရှေ့နေချပေးတယ်တက္ကသမားတွေကနောက်ကနေလိုက်ဆိုရတာပေါ့နော်အဲ့မှာဆရာတော်ကြီးပြောခဲ့တဲ့ဟာပေါ့ဆရာတော်ကြီးကသူကပြောလဲဆိုတော့ဝိပဿနာဆိုတော့ဘာလဲပေါ့နော်အဲ့ဒါကိုသူရှင်းပြတော့ရှင်းပြတဲ့အချိန်မှာတော့ဝီထီနဲ့ကပ်ပြီးရှင်းပြရအောင်နော်ထင်စဲစင်တဲ့မြင်လက်ဥစွာတဲ့အဲ့ဒါဥစဉ်တို့မြင်ဝီထီပေါ့နော်အဲ့တော့စကုဝိညာဏဝီထီထင်စဲစင်တဲ့မြင်လက်ဥစွာအဲ့တော့အစင်တဲ့ကိုပထမဆုံးမြင်နေဆိုတော့စကုဝိညာဏဝီထီဖြစ်ပါတယ်အဲ့တော့မြင်နေဆိုတော့ဒူပါယုံကိုမြင်နေရုပ်ကိုမြင်တာနော်ပရမတ်ပဲမြင်ပြီးတရားစဉ်းစားပြန်ရတဲ့မြင်လိုက်တဲ့ဟာကိုပြန်စဉ်းစားတာပေါ့ဒါလဲ
ရုပ်ပဲเนาะစဉ်းစားရဲဆိုရုပ်ပဲအဲ့တော့စဉ်းစားတဲ့အခါမှာဒီမှာဥဒင်းတို့အစဉ်စဉ်ရှိတာပေါ့စောစောအတ္တိတက္ကနာအတိတ်ကမြင်ထားတဲ့ဒုပါယုံကိုပြန်ပြီးတော့ယူလိုက်တာပေါ့เนาะအတ္တိတက္ကနာဒါရုပ်အစ်စ်ကိုမြင်တယ်ရုပ်အစ်စ်ကိုပြန်စဉ်းစားတာစိတ်နဲ့နောက်တစ်ခုကအဲ့ဒါကိုအကုန်လုံးပေါင်းပြီးတော့မှခန္ဓာကိုယ်တရားကြီးခန္ဓာကိုယ်ကြီးနေနေပေါ့เนาะခန္ဓာကိုယ်ကြီးနေနေယူတာပေါ့အဲ့ဒါဥဒင်းတို့သမုဟကံနာပေါ့အဲ့တော့ဒီစာကြောင်းလေးရဲ့နှစ်ခုကိုတွဲထားပါပေါ့เนาะမြင်ပြီးတရားစဉ်းစားပြန်ရအဲ့တော့မြင်တဲ့ဟာကိုဒုပါယုံကိုပြန်စဉ်းစားတယ်တရဏုတိကမနောရဝီတိနှစ်မျိုးပေါ့เนาะအထက်ကဏရေသမုဟကဏရေတန်တန်တရက်ပြညက်ပေါ်လာတဲ့ပြညက်ပေါ်ကတဲ့ဒါကြောင့်တရက်ဝီတိဖြစ်သွားတယ်ပုံတရံကြီးပေါ်လာနွားပုံတရံကြီးပေါ့เนาะနွားပုံတရံကြီးအဲ့တော့ကိုကငကောမြင်မှုတယ်ဆိုရင်တော့နွားပုံတရံကြီးပေါ့နမံပေးသေးဦးစိတ်ထဲမှာเนาะလူမြင်လူပုံတန်ကြီးပေါ်လာတယ်စောစောဆရာတော်ကြီးပြောတာ ਨੇ တခြားစီပေါ့ဆရာတော်ကြီးအကုန်လုံးအမုံမွားတွေပဲမြင်တာပေါ့เนาะအမုံမွားတွေပဲမြင်တာအဲ့တော့တန်တန်တရက်ပြညက်ပေါ်ကတဲ့တန်တန်ကြီးပေါ်လာတယ်ညီနာမတိရနောက်ဆုံးမှာတဲ့နောက်ဆုံးနမပေးလိုက်တယ်ပေါ့เนาะစိတ်ထဲကနမပေးလိုက်တာเนาะစိတ်ထဲကနမပေးလိုက်တာဟောဒါကတော့လူပဲဒါတော့ကြက်ပဲဒါတော့ဝက်ပဲပေါ့နော်မိနာမတရားနောက်ဆုံးပါတဲ့အဲ့တော့ဒီတန်တန်တရက်နဲ့အမိနာမတွေကပြည့်ညက်ဖြစ်ပါတယ်နော်ပြည့်ညက်ဖြစ်ပါတယ်ဦးဇင်းတို့ဒီတန်တန်ကြီးဆိုတာကတန်တန်ကြီးဆိုတာဒါကိုကနေပြီးတော့နမပေးလိုက်တာဆိုတော့စောစောတမူကခန္ဓာတဲ့ဟိုကွဲရမှာနော်တမူကဆိုတော့အကုန်လုံးစုပြီးတော့ကြည်တာပေါ့နော်တမူဟာဆိုတာဒီကောင်းစိတ်ထဲကနေပုံပေါ်လိုက်တာတန်တန်တရက်ဆိုတာနိနာမတိရနောက်ဆုံးပါတဲ့အဲ့ဒီမှာဆိုရင်ဆရာတော်ရေပြောလဲဆိုတော့ဝိပဿနာရှုတယ်ဆိုတာကပရမတ်ပဲရှုလို့ရတာပြဉ္ညာကိုရှုလို့မရအောင်အဲ့တော့ဥစဉ်တော့ဝိပဿနာရှုလို့ရှုတယ်လို့ဆိုတဲ့အခါမှာမြင်တဲ့ဒုပါယုံကိုဝိပဿနာရှုလို့ရတယ်နောက်မြင်တဲ့ဒုပါယုံကိုပြန်စဉ်းစားတယ်စောစောအတ္တိတက္ကနာတမုဝက္ခန္ဓာပေါ့အဲ့ဒီမနောရဝိသိနဲ့လည်းပဲဝိပဿနာရှုလို့ရတယ်ပေါ့နော်ဝိပဿနာရှုလို့ရဒီတန်တန်တရက်တွေအမိနာမတွေပေါ်လာရင်တော့ဝိပဿနာမဟုတ်တော့เนาะဒါပြည့်ညက်ဖြစ်သွားတယ်ဆရာတော်ကြီးအဲ့ဒါပြောချင်တာပေါ့เนาะအဲဆရာတော်ကြီးပြောတဲ့အခါမှာအဲ့တော့ဗတ္တိကာရတ္တတုတ်ကိုတော့ဦးစင်မှတ်မိတော့ဖတ်ထားတာနှစ်နှစ်လောက်ရှိပြီဆိုတော့ကိုယ်သလားဦးစင်မှတော့ကိုယ့်အကူယူထားလာတော့မသိဘူးပေါ့เนาะဆရာတော်ကိုယ်ရတဲ့ထင်တာပဲအဲ့တော့ဗတ္တိကာရတ္တတုတ်မှာဆိုရင်မြတ်စွာဘုရားကိုယ်တိုင်ဟောခဲ့တဲ့ဟာပေါ့เนาะဝိပဿနာဆိုပါလေပေါ့ပစ္စုပန်နိသယောဓမ္မတထတထဝိပတ္တိအဲ့တော့ပစ္စုပန်နိဆိုတာပစ္စုပန်မှာဖြစ်တဲ့ယောဓမ္မယောဓမ္မဆိုတော့ဓမ္မဆိုတော့တဘာဝတရားတွေရုပ်တဘာဝရှိမယ်စိတ်တဘာဝရှိမယ်စေတသိက်ရှိမယ်ပေါ့နော်ပရမတ်တွေဒါကိုပြောတာတထတထဝိပတ္တိအဲ့တော့ပစ္စုပန်မှာဖြစ်တဲ့တထတထဆိုတော့အရာဝတ္ထုပေါ့နော်ဘာပဲဖြစ်နေနေပစ္စုပန်မှာအဲ့တော့မျက်လုံးနဲ့မြင်တာပဲဖြစ်ဖြစ်နားနဲ့ကြားတာပဲဖြစ်ဖြစ်အဲ့တော့ကစိတ်ထဲမှာစဉ်းစားတာပဲဖြစ်ဖြစ်ပေါ့အဲ့တော့ပရမတ်တွေကိုတဲ့ဝိပဿတိဝိပဿနာရှုပါတယ်ဒါလေးဥစဉ်တို့ဗတ္တိကာရတ္တသုတ်လေးရဟိုဟိုစိတ်ဝိဇ္ဇာတွေကကောင်းတယ်နော်ဒါလေးနည်းလေးဥစဉ်ရှင်းပြအောင်မယ်ရှင်းပြအောင်မယ်ဆိုဥစဉ်တို့ဒီပြည့်ကြီး7သုတ်မှာဆိုလို့ရှိရင်နောက်ဆုံးအောင်ပါလေပုပ္ပနာသုတ်ပုပ္ပနာဆိုတော့ကောင်းသောနဲ့နဲ့ခင်းပေါ့နော်ဒီမှာခင်ဗျားတို့ပြောဦးတယ်ထမရေနော်ပုံမှန်ဆိုတော့ကောင်းတော့နဲ့ခင်းပုံမှန်ကတော့မြတ်စွာဘုရားကဟိုပုပ္ပနာတမေယပေါ့မနဲ့အခါပေါ့နော်နောက်မေဇနီကတမေယနေ့လေအခါပေါ့နောက်တစ်ခုကအာညနေရအာညနေတော့မေ့နေဒါပေတော့မနဲ့ခင်းနေခင်းညနေပေါ့နော်အဲ့တော့ကောင်းတော့နဲ့ခင်းဖြစ်ဖို့ဘာလုပ်ရမလဲဆိုတော့ကာယကံဝစီကံမနောကံနဲ့ကောင်းတာတွေလုပ်ရရချီတာလည်းမလုပ်ဘူးကာယကံဝစီကံနဲ့မနောကံနဲ့ကောင်းတာတွေလုပ်ပေါ့နော်ကောင်းတာတွေလုပ်ရင်မင်္ဂလာရှိတယ်ပေါ့ကောင်းတာနဲ့ကင်းခြင်းမယ်ကောင်းတာနေခြင်းကောင်းတာညာခြင်းဖြစ်မယ်ပေါ့နော်အဲ့တော့အဲပုပ္ပနာတော်မြတ်စွာဘုရားအဲ့လေးဟောတာပေါ့နော်ဆိုတော့အဲ့ဒါကဦးဇင်းတို့ဟောကောင်းတော်မနဲ့ခင်းပေါ့အဲ့တော့ဒီတုတ်မှာကြတော့ဗတ္တိကာရတ္တတုတ်မှာကြတော့မြတ်စွာဘုရားကောင်းတော်နေပေါ့နော်အဲ့တော့စောစောအကုန်ပေါင်းလိုက်တယ်အဲ့တော့ဒီမင်္ဂလာရှိတဲ့နေ့တစ်နေ့ဖြစ်ဖို့ဘာလို့ရမလဲဆိုတော့ဒါကြတော့မြင့်သွားပြီဝိပဿနာရှုခိုင်းတာเนาะ
ဝိပဿနာရှုခိုင်းတာအဲ့တော့ तू ကဝိပဿနာရှုတဲ့အခါမှာတဲ့ပစ္စုပန်မှာဖြစ်ပေါ်လာတဲ့သဘာဝတရားတွေကိုတဲ့မြင်အောင်ကြည့်ရမယ်နော်ဝိပဿတိဆိုတာအဲ့တော့ထူးထူးပြပြအပြင်မြင်အောင်ကြည့်တာမြင်အောင်ကြည့်တယ်ဆိုဘယ်လိုမြင်အောင်ကြည့်ရမလဲဆိုတော့အနိစ္စလက္ခဏာအပြင်အနတ္တလက္ခဏာအပြင်ဒုက္ခလက္ခဏာအပြင်ပေါ့အနိစ္စဒုက္ခအနတ္တပေါ့အဲ့ဒါကိုမြင်အောင်ကြည့်တာဒါဆိုမင်္ဂလာရှိတယ်ပေါ့အဲ့ဥစဉ်တော့ခွဲလိုက်တယ်စောစောကပုပ္ပနတုတ်ကဒါခြေခံပေါ့နော်ဒါဥစဉ်တို့ခြေခံလူတွေနေနေပေါ့ဒါတော့ဥစဉ်တို့မင်္ဂလာရှိတယ်ပေါ့နော်ကာယကံဝစီကံမနောကံနဲ့ကောင်းတာတွေလို့ရင်မင်္ဂလာရှိနေတယ်အဲ့တော့ဒီသုတ္တမကျတော့မြင့်သွားပြီအဲ့တော့ကိုကဟိုရိတ်တာမှာဥစဉ်တို့ကဟိုဝိပဿနာတရားတွေရှုနေတယ်တမထတွေပွားနေတယ်ဒါဆိုမင်္ဂလာရှိတာပေါ့နော်အဲ့တော့နှစ်ဆင့်ရှိတာပေါ့အဲ့တော့ပြောချင်တာကတော့ဒီမှာဥစဉ်တို့စောစောမနောရဝိသီနဲ့ပတ်သက်ပြီးတော့ဥစဉ်တို့ကဟိုခြေခံပြီးတော့ပေါ့နော်ခြေခံပြီးတော့အဲ့တော့ဥစဉ်တို့ထင်စေစင်တက်မြင်လက်ဦးစွာတဲ့ပထမဆုံးမြင်တဲ့ဝိသီဖြစ်မယ်စကုဝိညာဏဝိသီဖြစ်မယ်အဲ့ဒီရဲ့နောက်မှာမြင်ပြီးတရားစဉ်းစားပြန်ရစင်ကျင်တဲ့ဝိသီတွေအများကြီးဖြစ်မယ်စောစောအတ္တကဏ္ဍသမုဒ္ဒကဏ္ဍဒါတွေအများကြီးဖြစ်မယ်နော်အများကြီးဖြစ်မယ်ပြီးမှကြတော့တန်တန်တရက်ပြင်းရဲ့ပေါ်ကတဲ့အဲ့တော့ပုံတရံကြီးပေါ်လာတယ်ကိုယ်စိတ်ထဲမှာအဲ့ပုံတရံကြီးကကိုကဖန်တီးလိုက်တာเนาะတကယ်ရှိတာမဟုတ်ကိုယ်စိတ်ထဲမှာဖန်တီးလိုက်တာအဲ့ဒါကိုဒီလိုပြင်းရဲ့လို့ခေါ်ပါတယ်အဲ့ဒီတန်တန်ကြီးကိုကိုယ်နာမည်ပေးလိုက်တယ်เนาะနာမည်ပေးလိုက်တယ်အဲ့ဒါကဦးဇင်းတို့မိနာမတည့်ရနောက်ဆုံးမှာဒါလည်းပဲပြင်းရဲ့ပဲအဲ့ဒါဦးဇင်းတို့ဒါဦးဇင်းတို့မနောရဝိသီရဲ့ဖြစ်စဉ်တွေပေါ့เนาะမနောရဝိသီရဲ့ဖြစ်စဉ်အဲ့လိုနားလည်ရမယ်အဲ့တော့ဒူပါယုံကိုညင်ပြီးတော့စကုဉ္ဏဝစကုဝိညာဏဝိသီဖြစ်ယုံနဲ့မတည်သေးဘူးအတန်ကိုကြားပြီးတော့မှသောတဝိညာဏဝိသီဖြစ်ယုံနဲ့မတည်သေးဘူးနောက်မှဥစဉ်တို့မနောရဝိသီတွေအများကြီးလိုက်လာတယ်အဲ့ဒါဥစဉ်တို့ဒရဏုဝတိကမနောရဝိသီလို့ခေါ်ပါတယ်ဆမေနာ30ပါနော်ဒရဏုဝတိကမနောရဝိသီလို့ခေါ်ပါတယ်တခါလေကျတော့မြင်တာကြားတာစားတဲ့ပင်ဆောက်ဘရဝတိနဲ့ဘာမှမဆိုင်ဘူးတခါလေကိုကအဲ့ရပေါ်မှာလှဲနေတယ်မျက်လုံးလေးမှိတ်လိုက်တယ်အဲ့မှာအာယုန်တွေပေါ်လာတယ်နော်အဲ့တော့ကိုအာယုန်တွေပေါ်လာတယ်အဲ့ဒါကိုဦးဇင်းတို့တုတ်တမနောရဝတိလို့ခေါ်ပါတယ်တုတ်တဆိုတာကဟိုတက်တက်ပေါ့နော်မရောဘူးပေါ့မရောဘူးပေါ့ပင်ဆောက်ရဝတိမှာမြင်တဲ့ဒူပါအာဝတိတွေနဲ့မရောဘူးပေါ့တက်တက်ဖြစ်လာတဲ့ဝတိပေါ့နော်အဲ့ဒါဦးဇင်းတို့သုတ္တမနောရဝတိလို့ခေါ်ပါတယ်ဒါတော့ဦးဇင်းတို့ဘုဒ္ဓတာနေနဲ့ပြောပြတာနော်ဘုဒ္ဓတာနေနဲ့ပြောပြတယ်အဲ့တော့ဦးဇင်းတို့ဝိပဿနာရှုတဲ့ဆိုတာကပရမတ်ကိုရှုရတာနော်အဲ့တော့ပရမတ်ဖြစ်တဲ့ရုပ်ကိုလည်းရှုလို့ရတယ်စိတ်ကိုလည်းရှုလို့ရတယ်စိတ်သိက်ကိုလည်းရှုလို့ရတယ်နိဗ္ဗာန်တော့ရှုလို့မရအောင်နော်နိဗ္ဗာန်တော့ရှုလို့မရအောင်နောက်ပြင်းညက်ကိုလည်းဝိပဿနာရှုလို့မရအောင်ဘာကြောင့်လဲဆိုတော့ပြင်းညက်မှာဖြစ်ပေါ်လာခြင်းဆိုတော့ဥပ္ပတ်တည်နေတယ်ဆိုတော့ထိတိနောက်တစ်ခုကဟိုပြတ်သွားတယ်ဆိုတော့ဘင်းပေါ့အဲ့သဘောတရားမရှိလို့ရှင်းပြောရင်အနေစာဒုက္ခအနတ္တလက္ခဏာမရှိလို့ပေါ့နော်တော့ဝိပဿနာရှိလို့မရအောင်ဒါလေးနားလည်ရမယ်နော်အဲ့နားလည်ဟုတ်ပြီဦးဇင်းတို့အကျယ်ကြည့်ကြရင်တော့ဆရာတော်ကြီးရဲ့စာအုပ်သွားကြည့်ပေါ့နော်စာပေါ်ပါလေးပါနော်ပေါ်ပါလေးကဲအဆုံးဦးဇင်းတို့သွားကြအောင်မနောဒွာရဝီထိအဲ့တော့မနောဒွာရဝီထိမှာဦးဇင်းတို့နှမျိုးရှိမယ်နံပါတ်1ကကာမဇောဝါရကာမဇောဝါရဆိုတာကာမဇော29ပါရှိတယ်เนาะကာမဇော29ပါရှိတယ်အဲ့တော့ကာမဇော29ပါဖြည့်ရာဝီထိပေါ့အဲ့ဒါကိုဦးဇင်းတို့ကာမဇောဝါရလို့ခေါ်ပါတယ်နံပါတ်2ကအပ္ပနာဇောဝါရအပ္ပနာဇောဘလောက်ရှိလဲ26ပါရှိပါတယ်ဘလောက်လဲ26အဲ့26ပါသောဇောတွေဖြစ်တဲ့ဝိသီကအပ္ပနာဇောဝါဒလို့ခေါ်ပါတယ်နှစ်မျိုးရှိမယ်အဲ့တော့ကာမဇောနဲ့အပ္ပနာဇောပေါ့နော်အကြမ်းမင်းတို့လေးမှတ်ထားမယ်အဲ့တော့ကာမဇောဝါဒမနောရဝိသီမှာနှစ်မျိုးရှိမယ်နံပါတ်1ကဝိဘူတာယုံထင်ရှားတဲ့အာယုံပေါ့စိတ်နဲ့စဉ်းစားလိုက်တယ်ထင်ရှားတယ်
ဝိပုတယုံနောက်တစ်ခုကအဝိပုတယုံဆိုမထင်ရှားဘူးပေါ့စိတ်နဲ့စဉ်းစားတယ်ဘုဒ္ဓဝါဒဖြစ်နေတယ်အဲ့ဒါဆိုလို့ရှိရင်ဦးဇင်းတို့အဝိပုတယုံပေါ့ဒါဦးဇင်းတို့ဝိပတ်ဝိတ္တဗုဒ္ဓ6ပါးတော့ဦးဇင်းတို့ဒါလေ့လာခဲ့တယ်နော်ဟိုဘက်ကသင်္ဆရာဝိတိမှာဆိုရင်အတိမန္တာယုံမန္တာယုံပရိတာယုံအတိပရိတာလေးမျိုးရှိမယ်ဒီဘက်ကမနောဒရာမှာကြတော့ဝိဘုဒာယုံနဲ့အာဝိဘုဒာယုံနှစ်မျိုးရှိမယ်အားလုံး6ပါးရှိတယ်အဲ့တော့ဒီမှာမနောဒရာဝိတိမှာကြတော့အတိမန္တာယုံဆိုတဲ့အာယုံအကြီးကြီးတွေပေါ့နော်မန္တာယုံဆိုတော့အတင်းတင်းရှိတဲ့အာယုံကြီးတွေပေါ့နော်ပရိတာယုံအတိပရိတာယုံဘာကြောင့်အဲ့လိုနာမည်မခေါ်တာလဲပေါ့ဒီမှာနှစ်မျိုးပဲရှိတယ်ထင်ရှားတာနဲ့မထင်ရှားတာပေါ့နော်ဒါလေးကိုဦးဇင်းတို့ဒီမာဂနောင်ဆရာတော်ကြီးပြောခဲ့တဲ့ဟာလေးပေါ့နော်ဒါလေးကိုကိုးကားပြီးတော့မှအဲ့တော့သူကပင်စဒွါရမှာကြတော့ဝီထိတဲ့နာမည်ပေးတဲ့အခါမှာတဲ့ပင်စရဝီထိမှာကြတော့အာယုံရဲ့အစွမ်းကြောင့်ဖြစ်များတာပေါ့ဒီမှာဖြစ်များတာနော်စိတ်ကြောင့်ဖြစ်တာလည်းရှိတယ်သို့တော့အာယုံရဲ့အဓိကတော့အာယုံပဲအဲ့တော့အာယုံကအယံတိတာထင်ရှားရင်အတိမန္တယုံနော်တော့တိတ်မသိတာဘူးတော်တော်လေးသိတာဆိုရင်မန္တယုံဒါမျိုးပေါ့နော်အဲ့တော့အာယုံရဲ့အစွမ်းကြောင့်ပင်စဒွါရမှာအာယုံနေထင်လာတယ်ဝိသိစိတ်ဖြစ်လာတယ်ပေါ့နော်အဲ့ကြောင့်မဟုတ်ဦးဇင်းတို့လေးမျိုးရှိမယ်အတိမန္တယုံမန္တယုံပရိတယုံအတိပရိတယုံပေါ့နော်ထို့ကြောင့်ねအာယုံကြီးမကြီးအာယုံဤအစွမ်းကိုအစွဲပြုပြီးတော့အတိမန္တအောင်စားတဲ့နာမည်တွေဖြစ်လာတယ်တဲ့မနောရဏဝိတိမှာကြတော့များသောအားဖြင့်စိတ်ရဲ့အစွမ်းကြောင့်ပေါ့နော်စိတ်ရဲ့အစွမ်းကြောင့်ဖြစ်တာအဲ့ဒါကြောင့်မို့သူကကိုကကိုယ်စိတ်ထဲမှာပေါ်သလားမပေါ်ဘူးလားပေါ့နော်တခါလေကျတော့ငငယ်တော့ဖြစ်တဲ့ဟာကိုပဲစိတ်ထဲမှာထင်းထင်းကြီးပေါ်လာတာပေါ့နော်ဒါဆိုဝိဘူတာယုံပေါ့တခါလေမနေ့ကဖြစ်တာတောင်မှဟိုတို့ဝါဒဖြစ်နေတယ်အဝိဘူတာယုံစိတ်ရဲ့အစွမ်းပဲနော်စိတ်ရဲ့အစွမ်းအာယုံအစမဟုတ်ဘူးပေါ့နော်အဲ့တော့ဟိုငငယ်တော့ဖြစ်တဲ့ဟာကြားလာပြီနော်ကြားလာပြီအဲ့ဒါစိတ်ထဲမှာထင်းထင်းကြီးဖြစ်နေမနေ့ကဟာမနေ့ကမှဖြစ်တာဒါပေမဲ့စိတ်ထဲမှာမပေါ်တော့ဘူးပေါ့နော်အဝိဘူတာယုံပေါ့ဆိုတာစိတ်ရဲ့အစံကြောင့်ဖြစ်တာအဲ့ကြောင့်မို့သူကဝိဘူတာယုံအဝိဘူတာယုံဆိုပြီးတော့နှစ်မျိုးပဲရှိတယ်ပေါ့နော်ဒါလေးဦးဇင်းတို့နားလည်ဖို့ပေါ့ပုံမှန်ဆိုလို့ရှိရင်တော့ဟိုဘက်ကပင်စရဝီထီလို့၄မျိုးခွဲလို့မရအောင်မဟုတ်ရပါတယ်သို့တော်လည်းပဲသူကဟိုဘက်ကကြတော့အာယုံပေါ်ခြေခံပြီးတော့ဝိကြည်စိတ်တွေဖြစ်များလာပေါ့နော်ဒီမှာကြတော့စိတ်ရဲ့အစွမ်းကြောင့်ဝိကြည်စိတ်တွေဖြစ်တာဒါလေးကြောင့်မို့သူကဟိုဝိတ္တယပုဒ်တိဆိုတဲ့အာယုံကွဲသွားတယ်ပေါ့ဒီမှာနှစ်မျိုးပဲရှိတယ်နော် Now မနောဒရဝိတိနဲ့အတ္တဘဝင်တဲ့အဲ့တော့ဒီမှာမနောရဝိတိမှာကြတော့ဦးဇင်းတို့အတ္တဘဝင်ဆိုတာမရှိတော့ဦးဇင်းတို့မှာဝိတိမှာဆိုရင်အတ္တဘဝင်ဘဝင်ကဇလနာဘဝင်ကိုပိစေတာမနောပိစရဝဇံဒီလိုသွားတာပေါ့နော်အဲ့ဒီမှာဆိုရင်အတ္တဘဝင်အဲ့တော့ဟိုအာယုံနဲ့ဓာရတိုက်ဆိုင်တဲ့အခါမှာအဲ့တော့ဘဝင်လေးရဲ့နှဲလေးလွန်သွားတာပေါ့နော်အဲ့ဒါကိုအတ္တဘဝင်လို့ခေါ်တယ်ဒီမှာကြတော့အဲ့လိုမဟုတ်စိတ်แท้စဉ်းစားလိုက်တာနဲ့အတ္တဘဝင်นี่မရှိတော့ဘဝင်တန့်လှုပ်တယ်တန့်လှုပ်ပြီးတော့ဘဝင်တန့်ပြတ်တယ်ပြီးရင်စိတ်နဲ့တန်းစင်လာတာပေါ့တော့အဲ့မှာတိတာဘဝင်လုံးဝမရှိတော့ဘဝင်လွန်နေရမလို့တော့ပေါ့အဲ့ဒါကိုဒီမှာသိစေချင်တာနော်အဲ့တော့မနောရဝိတိမှာအတိတာဘဝင်ချရစရာမလိုဘူးဘာကြောင့်လဲဆိုတော့မနောရဒမှာကြတော့တဲ့အတိတ်ယုတ်တရားနော်နောက်အနာဂတ်ယုတ်တရားနောက်တစ်ခုကစိတ်တဲ့ခဏတစ်ချက်သာရှိတဲ့စိတ်အကြောင်းနေနောက်စိတ်တဲ့အကြောင်းနေကာလိုက်မောဖြစ်တဲ့ပြဉ္ညာနိဗ္ဗာန်နေဒါတွေအကုန်လုံးထင်နိုင်တယ်ဆိုတော့အဲ့တော့အတ္တဘဝင်ဘလောက်လွန်မှအာယုံနဲ့ထိတွေ့တယ်လို့ပြောလို့မရဘူးပေါ့နော်ဆိုတာအယံမြန်တယ်ပေါ့ရှင်းပြောရင်ဒါဥစဉ်စာရပြောထားတာဒါတကယ်တော့ဂုဏုဒဏ်အတွက်ကျိုးပြောတာနော်ဂုဏုဒဏ်အတွက်လက်ရှိတိုင်းနဲ့မဆိုင်ဘူးဂုဏုဒဏ်အတွက်အဲ့တော့ပြည့်ကျင်တာကတော့စိတ်ကယမ်းမြန်တဲ့အတွက်နိဗ္ဗာန်အကြောင်းနေပြည့်ညက်အကြောင်းနေစိတ်စိတ္တိအကြောင်းနေတောင်စဉ်းစားလို့ရတယ်ဆိုတော့စိတ်စိတ္တိဆိုလို့ရှိရင်သူ့ရဲ့
အသက်ကအရန်တူတာနော်အရန်တူတော့ကြတော့သူကစိတ်တခဏဘလောက်လွန်မှအာယုံထင်လာတယ်လို့ပြောလို့မရဘူးပေါ့နော်အဲ့တော့ဆိုတာကတော့အရန်မြန်တယ်ပေါ့အဲ့ကြောင့်မို့သူကအတိတ်ဘဝမလိုဘူးပေါ့နော်အတိတ်ဘဝမလိုဘူးဒါမလို့သူကပစ္စုပန်ရုပ်တချို့မှကြတော့အတိတ်ဝင်ချလို့ရပါတယ်ဒါတော့ခြင်းချက်ပေါ့နော်ပစ္စုပန်ပစ္စုပန်ဆိုတာဥစဉ်လို့စောစောဥစဉ်ပြောတဲ့အထဲမှာအတိတ်ကံနာပေါ့အတိတ်ကစက္ခုမျက်လုံးနဲ့မြင်ထားတဲ့ဒုပယုံကိုလှမ်းယူလိုက်တာပေါ့ဒါဆိုရင်အဲ့စဉ်းစားတဲ့ခဏဆိုရင်ဒါပစ္စုပန်လို့ပြောလို့ရတယ်အဲ့လိုနေထားမှဆိုလို့ရှင်တော့ဒီကောင်အတိတ်ဘဝင်ထက်လို့ရနိုင်တယ်ပေါ့နော်ဒါကိုပြောတာဒါပေမဲ့လို့တဲ့အရန်ချင်းမြောင်းနဲ့တင်ညိုချမ်းကလေးမှာတော့အဲ့တော့အထူးမပြောတော့ပဲနဲ့ဘဝင်ကဆရဏစားတယ်လို့အဲ့တော့ကျမ်းရေးဆရာရှင်တို့တို့ကပြောပါတယ်ပေါ့နော်မှတ်စုတယ်ပါလားဟုတ်ပါဟောပိုင်အဲ့ဒါလေးမှိုင်းမှတ်လိုက်နော်အဲ့ဒါလေးမှိုင်းမှတ်လိုက်ဟုတ်ပြီဒါတော့တက်ရန်ကြီးမကြီးပါဘူးနော်ရန်ကြီးမကြီးဘူးအဲ့တော့ဦးဇင်းတို့ဒီမှာမနောဒွါရဝိဝူတယုံဝီတိနော်ဒါလေးဦးဇင်းတို့စိုးလေးနဲ့ကြည့်အောင်အဲ့တော့ဦးဇင်းတို့ဟိုစိုးရောမစိုးခင်ပေါ့ဒါလေးကြည့်လိုက်ပေါ့နော်အတူကောင်းလေးကြည့်လိုက်ကိုတိပိသားတွေပဲနဆိုတာကဝင်ကဆလနာဒါဆိုတာကဝင်ကိုပိစေတာမနောဒွါရဝဇံဇောခုနှစ်ကြိတရာယုံနှစ်ကြိထို့နောက်ပဝင်ပေါ့အရန်လွယ်တယ်နော်အရန်လွယ်တယ်အဲ့တော့ဒီမှာအတိတ်ဘဝင်နေမရှိတော့အတိတ်ဘဝင်ဆိုတဲ့ဟာကသူကရုပ်ဆိုလို့ရှိရင်တော့သိကြတယ်အတိတ်ဘဝင်ချာပါပေါ့နော်ဒီမှာရုပ်မဟုတ်တဲ့အတွက်ပစ္စုပန်ရုပ်ဆိုရင်တော့အတိတ်ဘဝင်ချာပါပေါ့နော်တခါလေကိုကဟိုတခုခုစိတ်အကြောင်းစဉ်းစားတာလည်းဖြစ်နိုင်တယ်လေနိဗ္ဗာန်အကြောင်းစဉ်းစားတာလည်းဖြစ်နိုင်တယ်ပြဉ္ညာအကြောင်းစဉ်းစားတာလည်းဖြစ်နိုင်တယ်ဆိုတော့ဒါတည်းကဦးဇင်းတို့ဟိုအရင်စိတ်ကရမ်းမြန်တဲ့အတွက်အတိတ်ဘဝင်မလိုဘူးပေါ့နော်ဘဝင်ကဇလန္ဒာနဲ့ချာမယ်ပင်ကိုပေးစေတာနော်ရာဝဇန်ဇောခုနှစ်ကြိမ်တောင်းနှစ်ကြိမ်ပေါ့နော်ဒါလေးရရင်ရပြီသို့တော့ဦးဇင်းတို့ဒီမနောဒွါရကာမဇောဝါရမနောဒွါရမှာဆိုရင်ဒါလေးတော့နည်းလေးတော့ကြက်ထားမယ်နော်ဒါလေးတော့သိထားမယ်ပေါ့နော်ထင်ရှားသောအာယုံတပါးပါးသည်ထင်ရှားသောအာယုံတပါးပါးသည်မနောဒွါရ၌ထင်လာသည်ရှိသောဝင်ကဇလနာဝင်ကိုပိစေတာမနောဒါရာဝဆန်းသောခုနှစ်ကြိမ်ရာယုံနှစ်ကြိမ်ဖြစ်ပြီးလျင်ထို့နောက်ပဝင်ဖြစ်တိုင်းသမျှဖြစ်၏ဒါဥစဉ်ဝီတိပဲအဲ့တော့ဆိုတော့ရာယုံဆုံးတဲ့ဝီတိဖြစ်လို့ဘာခေါ်လဲရာဓမ္မနဝါဒလို့ခေါ်ပါတယ်အဲ့တော့ထင်ရှားသောအာယုံတပါးပါးသည်မနောဒွါရ၌ထင်လာသည်ရှိသောဒါပဲဝိဗုဒ္ဓယောအဝိဘူတံဆိုရင်မထင်ရှားသောအာယုံတပါးပါးသည်မနောဒွါရ၌ထင်လာသည်ရှိသောဒါပဲเนาะပြီးမှပြောအောင်ဒါကျူပြောတာတာเนาะကျူပြောတာတာအဲ့ဒါဆိုတာရမခတ်ဘူးဒါလေးကြည့်လိုက်ရပြီเนาะဒါလေးပေါင်းဆိုလိုက်မယ်ထင်ရှားသောအာယုံတပါးပါးသည်မနောဒွါရ၌ထင်လာသည်ရှိသောဘဝင်ကဆလနာဘဝင်ကိုပိစေတာမနောဒါရဝဇံဇောခုနှစ်ကြိမ်တရာယုံနှစ်ကြိမ်ဖြစ်ပြီလေထို့နောက်ဘဝင်ဖြစ်တိုင်းသမျှဖြစ်၏။ဒါ။မင်းပြတ်သမလို့နော်။ဒါယုံဆုံးရှိလို့ဒါရမနဝါရဇောဆိုရင်ဘာဖြစ်မလဲ။ဇဝနဝါရအဲ့တော့ဒီမှာဦးဇင်းတို့ဟိုပင်စရဝီထီတော်ပြောခဲ့သလိုပဲဒီမှာဆိုလို့ရှိရင်အဲ့တော့တမညရေဝိသေသရေဝိထာရဒီလိုခွဲမယ်เนาะတမညဆိုတာကဝိသိတမညအမိတွေပေါ့ဒီမှာဆိုရင်မနောဒရဝဇံရှိမယ်ဇောရှိမယ်တရာယုံရှိမယ်ဘယ်နှမျိုးလဲ3မျိုးတမညဖြင့်3မျိုးရှိမယ်အဲ့တော့ဝိသေသကြတော့စေတခဏအကြိမ်ကြီးပြောတာဆိုတော့ဒီမှာမနောဒရဝဇံကစေတခဏတစ်ကြိမ်ပေါ့ဇောကဘယ်လောက်လဲ9ကြိမ်တရာယုံက2ကြိမ်အလုံးပေါင်းတော့10ကြိမ်ဝိသေသအဖြစ်စေတကနာအကျင့်ရေ10ကြိမ်အဲ့တော့စိတ်အရေအတွက်ကိုကြည့်မယ်ဆိုတော့ဒီမှာဦးဇင်းတို့ကာမဇောဝါရเนาะကာမဇောဝါရမနောရဝဇံကဘယ်နှပါးရှိလဲတစ်ပါးပဲရှိတယ်
တော့ဇောခုနှစ်ကြိမ်ဆိုတော့ဇောကဦးဇင်းတို့ကကာမဇောဝါဒကိုပြောနေတယ်ဆိုတော့ကာမဇောဘယ်လောက်လဲ29ပါတရားယောဘယ်လောက်လဲ17ပါအလုံးပေါင်းတော့41ဖြစ်သွားမယ်နော်41အဲ့ဒါပဲအဲ့တော့အဲ့ဒါဝိထာတာလို့ခေါ်မယ်အဲ့ဒါဦးဇင်းတို့ဒါမှကြည့်လိုက်ပါနော်သမညာအဖြစ်သုံးပါရှိမယ်မနောဓာဝဇန်ဇောတရားယောဝိသေသအမျိုးစားပါနော်ဝိသေသအဖြစ်စေကျင်းစေတကနာအကျင်းရေစေကျင်းပေါ့နော်မနောရဝဇန်တိဇောကခွန်တရာယုနှစ်ကျင်းဝိထတာအဖြစ်အဲ့တော့စိတ်အည်အတွက်ကိုစဉ်းစားလိုက်တဲ့အခါမှာမနောရဝဇန်တိဇော29တရာယု31အလုံးပေါင်းတော့41နော်ခက်လားမခက်ပါဘူးမခက်ဘူးနော်မခက်ရင်ဦးဇင်းတို့မေကုံးလေးကြည့်အောင်တင်းတင်းရှားရှားဖြစ်ပေါ်လာတော့အာယုံနဲ့ဒီမှာကွင်းစားကွင်းပိတ်ကဥစဉ်ထက်ပြထားတာမဟုတ်ဘူးမေကုံးထဲမှာပါတာเนาะအဲရန်သဘောကောင်းလို့ဆရာတော်ကရန်သဘောကောင်းလို့ထည့်ပေးတာဝိဘုဒာယုံဝဲတဲ့ပါဝင်သောဝိဓိစိတ်တို့ကိုလည်းရေးသားပြပါတဲ့ဝိဘုဒာယုံမှာပါဝင်တဲ့ဝိဓိစိတ်ဆိုဘာရေးမလဲဟင်ဝိတိစိတ်တို့ကိုလေဒီမှာကြတော့အမျိုးအစားဒီမှာအမျိုးအစားဝိတိစိတ်မဟုတ်အမျိုးအစားစိတ်ကိုပြောတာစိတ်ဆိုတော့41ပေါ့41ကိုပြောတာဒီမှာဥစဉ်စိတ်ကိုပြောတာမဟုတ်ဒီကတာမညာအာဖြင့်ဆိုတာအမျိုးအစားကိုပြောတာအမျိုးအစား၃မျိုးဒီမှာကြတော့ဝိတိစိတ်တို့ကိုဆိုတာစိတ်ကိုပြောတာစိတ်ဆိုတော့ဘယ်လောက်လဲ41ပါဒါပဲเนาะအဲ့ဒါလေးရရင်ပြီးတာပဲဒါဆိုရင်ငါးမှတ်တော့ရှိမှာတယ်ငါးမှတ်လားစက်မှတ်လားတော့မသိဘူးเนาะ99อ่ะရပြီเนาะရပြီဒါမေကွန်းနောက်တစ်ခုကအော်နောက်တစ်ခုကအဝိဘုဒ္ဒယောเนาะအဝိဘုဒ္ဒဆိုတာမခတ်ဘူးမထင်ရှားသောအာယုန်တဘာဘာတီမနောဒရမှာထင်လာတယ်အဲ့တော့မနောဒရမှာထင်လာတယ်ဆိုတော့အာယုံကမထင်ရှားဘူးเนาะမထင်ရှားတဲ့အတွက်ဇော9ကြိမ်ကြပြီးတော့ဒရာယုံမလိုက်နိုင်တော့ဘူးပေါ့เนาะဒရာယုံမပါတော့ဇောဆုံးတဲ့တော့ဘာဖြစ်မလဲ sorry ဇောဆုံးတဲ့အတွက်ဇဝနာဝါရအဲ့တော့ဆောဆောဟာဦးဇင်းတို့ဘာပဲပြောင်းမလဲဆိုတော့ဒရာယုံမပါတော့ဘူးမထင်ရှားသောအာယုံတပါပါသည်မနောရဏ၌ထင်လာသည်ရှိသောဒါလေးပေါင်းဆိုလိုက်ကြအောင်နော်မထင်ရှားသောအာယုံတပါးပါသည်မနောဒွါရ၌ထင်လာသည်ရှိသောဘဝင်္ဂဇလနာဘဝင်္ဂုပိစေရာမနောဒွါရဟုဇံဇောခုနှစ်ကြိမ်ဖြစ်ပြီလျင်ထို့နောက်ဘဝင်ဖြစ်တတ်သည်ဖြစ်အမလုံးမလုံးမောမောမလုံးမလုံးဒါဥစဉ်ကဏ္ဍဆရာတော်ကြီးရဲ့ဟိုဝိသိနဲ့သုံးချက်စုကိုအဓိကယူတာပေါ့နော်ခုဥစဉ်တို့စာတင်တဲ့ချိန်တော့ကတော့ကဏ္ဍဥစဉ်တို့ဒီကဏ္ဍဆရာတော်ကြီးရဲ့ဟာတွေကအသုံးနည်းသေးတယ်အဲ့တော့ဥစဉ်တို့စာတင်တဲ့ချိန်တော့ရှေးတော့ဆရာတော်ကြီးတွေရဲ့တော့အဲ့တော့ဥစဉ်တို့ကြားတာကတော့ဒီစာကြမ်းဆိုလို့ရှင်ကဏ္ဍဆရာတော်ကြီးကတော့လူရင်းတူရှင်ပေးတာဟုတ်နော်အနက်ပေးတဲ့ခါလေအဲ့တော့ဟိုကစာစစ်ဆရာတော်ကြီးကမကြိုက်ဘူးဒီတော့ဘာပဲလောက်ရလဲဟိုရှေးတော့ဆရာတော်ကြီးတွေအနက်ပေးတဲ့ဟာတွေနဲ့ပဲကြက်ခဲ့ရတာပေါ့နော်။ဘာလို့ဆိုဆရာတော်ကြီးတွေကအတိအကျလောက်တာ။သူအထာထာတွေကဒီလိုပြောရင်အဲ့တော့အတိအကျသူရှေးကြီးလောက်တာပေါ့နော်။အဲ့ဒါရှေးကြီးပဲကြက်ရတာဦးဇင်းတို့က။ဆိုတော့ခုနောက်ပိုင်းဦးဇင်းတို့အနေလေးရွယ်ရလာတော့ကြတော့ကဏ္ဍဦးဆရာတော်ကြီးရဲ့စောင်းတွေကိုအကုန်လုံးသုံးလာကြတာပေါ့နော်။အဲ့တော့စောင်းပွဲစစ်တဲ့ဆရာတော်တွေလက်ခံလာတယ်။အဲ့ကြောင့်ဦးဇင်းဒီခုစာတင်တဲ့အခါမှာခဏအောင်ဆရာတော်ကြီးရဲ့ဟာကိုအဓိကမူထားတာပေါ့နော်အဓိကမူထားလိုက်တဲ့အဲဒီဆိုရိုးတွေဆိုတာလဲဆရာတော်ကြီးရဲ့ဟာကိုပဲအဓိကထားယူတာပေါ့နော်ဒါလေးဒါဥစဉ်ထွင်တာမဟုတ်ဘူးနော်အဲဥစဉ်ဒါဘာတွေမှမရေးတော့တာပေါ့နော်ဒါဥစဉ်တို့ဟုတ်ပြီဒါကဥစဉ်တို့ဝိဘူတာယုံရဲ့အဝိဘူတာယုံရဲ့ဝိဘူတာယုံဆိုတာထင်ရှားတာပေါ့ထင်ရှားတယ်ဆိုတာစိတ်ရဲ့အစွမ်းကြောင့်ထင်ရှားတာပေါ့နော်အဲ့တော့အာယုံဆိုစောစောပြောတဲ့အတိုင်းပဲကလေးတော်အာယုံကသူကထင်းနေရပါဘောနော်စိတ်ကအမှတ်ထားတာ哦စိတ်ကစွန့်လို့မနေ့ဟာကဖြစ်တာမကြသေးဘူးဒါပေမဲ့မေ့ဘ
ဘာလို့ဆိုစိတ်ကအဲ့ဒါကိုအာယုံမရောက်မတာဘူးနော်အဲ့တော့ဆိုတာစိတ်ရဲ့အစွမ်းကြောင့်ပေါ့နော်ဝိပုတ္တံဆိုတာထင်ရှားတယ်ဝိပုတ္တံကမထင်ရှားဘူးအဲ့တော့ဝိပုတ္တံနဲ့အဝိပုတ္တံယုံအဓိကကွဲပြားချက်ကဘာလဲဆိုတော့ဝိပုတ္တံယုံမှာဆိုရင်တရားယုံပါမယ်အဝိပုတ္တံမှာဆိုရင်တရားယုံမပါတော့ဒါလေးထူတယ်နော်အဲ့ဒါပဲနောက်တစ်ခုဦးဇင်းတို့2006ကမေခွန်လေးပေါ့နော်အိမ်မက်မတ်ကဲတို့မထင်မရှားဖြစ်ပေါ်လာတော့အာယုံဝဲတဲ့ပါဝင်တော့စိတ်အစဉ်တို့ကိုလည်းဆိုရိုးကြရှေ့စိတ်နောက်စိတ်စီစဉ်ပြပါတဲ့ဒီမှာဆိုရင်ဦးဇင်းတို့အိမ်မက်မတ်ကဲတို့မထင်မရှားဖြစ်ပေါ်လာတော့အာယုံဝဲဆိုတော့မထင်မရှားဆိုပါလေပါဝိဟုတအာယုံနော်ဆိုရိုးကြဆိုစောစောတိုင်းဆိုရမှာလွတ်လွတ်ရလားမထင်ရှားသောအာယုံတစ်ပါးပါသည်မနောဓာရ၌ထင်လာသည်ရှိသောဝင်ကားဆလနာဝင်ကုပိစေရာမနောဓာရဝဇံဇောခုနှစ်ကြိမ်ချစ်ပြေးလည်းရင်ထို့နောက်ဘဝင်ဖြစ်တတ်သမျှဖြစ်၏ဒါပဲဦးဇင်းတို့ဒါဆိုရင်ဦးဇင်းတို့ဆက်မှတ်ထင်တာပဲနော်2006ကအဲ့တော့မထင်ရှားသောအိမ်မက်ဆိုတော့ဦးဇင်းတို့အိမ်မက်အိမ်မက်ဝီထီအကြောင်းတော်လေးမေးကြတယ်မေးကြတယ်ဆိုတော့ဦးဇင်းတို့ဒီအင်္ဂလိပ်လိုသင်လို့ရှိရင်လည်းပဲဟိုမေးကြတယ်ပေါ့နော်အိမ်မက်မက်တာပါလဲပေါ့ဦးဇင်းတို့ဘဝင်ဆိုလို့ရှိရင်ဘဝင်ရဲ့တဘာဝကသူငြိမ်နေတာပေါ့နော်အိမ်မက်မမက်အောင်အိမ်မက်မက်ရင်ဘဝင်မဟုတ်တော့အဲ့တော့သူကဘဝင်ရဲ့တဘောကဘဝင်ကျနေပြီဆိုလို့ရှိရင်ဘာမှမသိတော့အာယုံလေးနဲ့ဘာမှဟိုစိတ်နဲ့ပဲဖြစ်ဖြစ်နောက်ဒီမောပြင်စားတော်တာနဲ့ဖြစ်ဖြစ်ဘာမှမထိစားမှုမရှိဘူး။တငိမ့်နေရပါတော့။ငိမ့်သွားနေတယ်။အဲ့တော့အဲ့လိုရှင်နေပဲအဲ့ဒီအချိန်အေးဝါတယ်။တခါလေးကျဦးဇင်းတို့အိမ်မက်တွေအယံမက်တယ်ပေါ့နော်။အိမ်မက်တွေအယံမက်တယ်။နောက်အဲ့လိုမရဘူးပေါ့။အဲ့ဒါကြတော့ဦးဇင်းတို့မနောရဝီတီတွေဖြစ်နေတာနော်။မနောရဝီတီတွေဖြစ်နေတာ။အဲ့ထဲမှာဘာပါလဲဆိုတော့အိမ်မက်ဝီတီပါတယ်။အိမ်မက်မက်တယ်ဆိုတာနော်။အိမ်မက်မက်တာကလည်းဦးဇင်းတို့ဒီမှာဟိုအပြီးတည်းမှာဒါမျက်စောပြပြောတဲ့ဟာမဟုတ်ဘူးเนาะမျက်စောပြောတဲ့ဟာမဟုတ်ဘူးဒါလေးကဒါဥစဉ်တို့အထကရာတွေကပြောတဲ့ဟာပေါ့အဲ့တော့ဥစဉ်တို့ဒီအပြီးတည်းမှာဒုတိယကျမ်းကဝိပင်းကျမ်းလို့ခေါ်တယ်အဲ့တော့ဝိပင်းကျမ်းကိုဖွင့်တဲ့အထကရာပေါ့အဲ့ဒီပြောတဲ့ဟာကိုဆရာတော်ကြီးကသူ့ရဲ့ခဏောင်ဆရာတော်ကြီးကသူ့ရဲ့ဆောင်းမှာရေးထားတာပေါ့เนาะအိမ်မက်ထဲနိုင်တဲ့မြင်လိုက်သလိုကြားလိုက်သလိုဖြစ်ဖို့ရတဲ့အာဝိဘူတာယုံတခုခုထင်သည်ရှိသောဘွင်ကဆလနာဘွင်လှုပ်သွားတယ်ဘွင်ကုပိစေတာဆိုဘွင်ပြတ်သွားတယ်မနောရရဝဇံမနောရရဝဇံစေတကားကိုဖွင့်ပေးတာနော်စေတကားကိုဖွင့်ပေးတယ်စိတ်ကဦးလှဲ့တယ်ပေါ့နော်နှစ်ချိန်ဖြစ်တယ်သုံးချိန်ဖြစ်တယ်မစေတကားဖွင့်ပေးပေမဲ့လို့ဇောလိုက်မလားဇောလိုက်မလားဇောမပါတော့အဲ့တော့မနောရဝဇန်နှစ်ကြိမ်သုံးကြိမ်ဖြစ်ပြီးရင်တဲ့ဖြစ်ပြီးနောက်ဘဝင်ဖြစ်တဲ့သမျှဖြစ်၏ဒါဦးဇင်းတို့ဒီအပိဓမ္မာဒုတိယစာအုပ်ထာဂရာပြောတဲ့ဟာပေါ့နော်ထာဂရာပြောတဲ့ဟာပေါ့အဲ့တော့ဘဝင်ကဆလနာဘဝင်လှုပ်သွားတယ်ဘဝင်ကိုပိစေတာဘဝင်ပြတ်သွားတယ်မနောရဝဇန်စေတကားဖွင့်ပေးလိုက်တယ်ပေါ့ဒါပေမဲ့ဇောဆိုတဲ့ခံစားချက်မပါတော့တရားယောဝီလာဝေးပေါ့နော်တရားယောဝီလာဝေးပေါ့ဆိုဤအိမ်မက်ဝီတီနိုင်တဲ့ဇောစိတ်မပါဘူးတဲ့အာလုံးအဖျာကတစိတ်ချင်းတာဖြစ်ပါတယ်တဲ့မှတ်စုတယ်ပါလားပါတယ်နော်ပါတယ်ပါတယ်အဲ့တော့မှတ်စုတဲ့မှာအဖျာကတဆိုတဲ့ဟာကိုခင်ဗျားတို့ကိုယ့်ကိုမှတ်ထားလိုက်ကုသိုလ်ဆိုပါလေကုသိုလ်အကုသိုလ်ဆိုတာအကုသိုလ်အဖျာကတဆိုတာကုသိုလ်လည်းမဟုတ်ဘူးအကုသိုလ်လည်းမဟုတ်ဘူးဝိဓမတော်ရတဲ့ဘာလဲဝိပတ်နဲ့ကရိယာဝိပတ်နဲ့ကရိယာအဲ့ဒါကိုအပြာကတလို့ခေါ်တယ်ဦးဇင်းတို့ဒီဝိဓမပရမသုံးချမ်းကဓမ္မသင်္ကနီပေါ့အဲ့ဒီမှာပရမတ္တရားတွေကိုတစ်ခါလေးသုံးပုံပုံနဲ့တစ်ခါလေးနှစ်ပုံပုံနဲ့ပေါ့နော်အဲ့တော့သုံးပုံပုံနဲ့ထဲမှာဘာပါလဲဆိုတော့ကုသလောဓမ္မောအကုသလောဓမ္မောအပြာကတောဓမ္မောကုသလောဓမ္မောဆိုကုသိုလ်စိတ်22ပါ့နော်အဲ့သူနဲ့ရှင်တဲ့စေတသိက်တွေပေါ့နော်အဲ့တော့အာဟုသလောဓမ္မောအာဟုသစိတ်12ပါးသူနဲ့ရှင်တဲ့စေတသိက်တွေပေါ့နော်။နောက်အပြာကတော့ဓမ္မောဆိုတော့အဲ
ကုသိုလ်လည်းမဟုတ်အကုသိုလ်လည်းမဟုတ်ကျန်တဲ့ဝိပက်ကရိယာရုပ်တွေလည်းပါတယ်နော်ရုပ်တွေလည်းပါတယ်အဲ့ဒါကိုကျွန်တော်အပြာကတလို့ခေါ်တယ်အဒီမှာကြတော့ဘဝင်္ဂသလနာဆိုတော့ဘဝင်ရလည်းဝိပက်စိတ်တွေပဲနော်နောက်တစ်ခုကဘဝင်ကိုပိစေတာလည်းဝိပက်စိတ်ပဲမနောရဝဇန်ရောဘာစိတ်လဲနောရဝဇန်ကကရိယာစိတ်ကုသိုလ်လည်းမဟုတ်ဘူးအကုသိုလ်လည်းမဟုတ်အပြာကတနော်အပြာကတအားကြောင့်သူခေါင်းစဉ်ပေးထားတယ်အပြာကတဝါရအိမ်မဝီတိအိမ်မမတ်တဲ့အခါမှာဇောဆိုတဲ့ကုသအကုသလည်းမပါဘူးပေါ့တရားရောတော့ဝေလာဝေးပေါ့နော်အဲ့ဒါကိုသူကအပြာကတဝါရအိမ်မဝီတိဒါတော့ဦးဇင်းတို့ဟိုညာနာဝိပင်္ဂဆိုတဲ့စောစောကအဘိဓမ္မအထာကရာပေါ့နော်ပြောတဲ့ဟာပေါ့သူပိနေနေဝဒိဋ္ဌံဝိယမေသူတံဝိယမေတိကထနာကာလေပြီးတဲ့အဖျာကတော်ရေဝါတဲ့ဆိုတော့ဒါဥဒင်ဘာသာမပြန်တော့အဲ့တော့အိမ်မက်မက်တဲ့အခါမှာတဲ့ဒိဋ္ဌံဝိယမေဩငါမြင်တယ်လို့ရှိတယ်ပေါ့နောက်တစ်ခုကသူတံဝိယမေငါကြားတယ်လို့ရှိတယ်ပေါ့နော်တခါလေအိမ်မက်ထဲမှာဆိုရင်မြင်တာ၄ကြားတာ၄ဖြစ်တာ哦အဲ့လိုပြောတယ်ဆိုရင်တောင်မှအဲ့လိုကထနာကာလေအဲ့လိုပြောတဲ့အခါတောင်မှတဲ့အဖျာကတော်ရေဝါအဖျာကတာစိတ်ပဲရှိတယ်တဲ့အဲ့တော့ဇောဆိုတဲ့ကုသအမှုဆိုမပါဘူးတဲ့။ဒါဥစဉ်တို့ထာဂရာပြောတဲ့ဟာပေါ့နော်။ထာဂရာပြောတဲ့ဟာ။ဒါလည်းဥစဉ်တို့ဘုသူတ္တပဲနော်။ဘုသူတ္တပဲ။ဒါဥစဉ်တို့တည်တင်တယ်။ဝိသိတင်တဲ့ဗိဓမာကျောင်းသားတွေနဲ့တည်တင်တာပေါ့နော်။အဲကြောင့်ဥစဉ်တို့ဒီအဘိဓမ္မာဆိုတာလေ။ဥစဉ်တို့ဗိဓမာသင်ထားတဲ့လူကတပန်းတာတယ်။ဥစဉ်တို့ဘုံကြီးတွေလည်းတပန်းတာတယ်။အဲဥစဉ်တို့ပြီးခဲ့တဲ့ဟိုတပတ်ကျော်လောက်ကတုတ်တန်တန်တန်တင်တယ်ပေါ့နော်အဲ့ပါဆိုဦးဇင်းတို့မေကွန်အရန်ခတ်တယ်အိမေကွန်တကယ်တမ်းလေအရန်ခတ်တယ်ကျန်ဦးဇင်းတို့ဗိဓမာတင်ထားတော့ကြတော့အဲ့လိုခတ်တဲ့မေကွန်တောင်မှသူပပောင်းစုံနဲ့ဖြည်နိုင်တယ်ပေါ့ဗိဓမာရဲ့ကျေးဇူးပေါ့နော်ဗိဓမာရဲ့ကျေးဇူးပေါ့မင်းဒါစကားဆက်မိလို့ပြောတာနော်စကားဆက်မိလို့ပြောတာအဲ့တော့ဒီမှာလဲဦးဇင်းတို့အဲ့လိုပဲပေါ့ဒီမှာဆိုရင်အိမ်မက်မက်တယ်ဆိုတာကလည်းဒါမြတ်စွာဘုရားတော့ဘာမှအတိအကျမပြောခဲ့ဘူးပေါ့နော်မပြောခဲ့ဘူးသို့တော့ဦးဇင်းတို့အဘိဓမ္မာထာဂရာကြီးရဲ့ပြောခဲ့တာနော်မူလတိကာတိကာဆိုထာဂရာကိုပြန်ဖွင့်တာနော်မူလတိကာဆိုထာဂရာကိုပြန်ဖွင့်တာအဲ့တော့ထာဂရာထဲမှာဆိုရင်မရှင်းလင်းတဲ့အချက်တွေရှိတယ်နောက်တစ်ခုကသူဟိုပြန်ပြီးတော့အကျဲ့ချဲ့တဲ့ဟာတွေရှိတယ်ပြန်ပြီးအနှစ်ချုပ်တဲ့ဟာတွေရှိတယ်အဲ့ဒါကိုတိကာလို့ခေါ်တယ်နော်အဲ့တော့မြန်မာတွေကတော့ပြပါတယ်တီကမချဲနဲ့ဆိုရင်ဒါဟုတ်တယ်ချက်ချဲ့တာပေါ့နော်တီကမချဲနဲ့ဒီကနေလာเนาะအဲ့တော့မူလတီကမှာတော့တဲ့စောစောအဘိဓမ္မာထာဂရာပြောတဲ့အဖျာကတဝါရဝီထီကိုမနစ်သက်ဘူးတဲ့ဒါနောက်ဆရာတော်ကြီးကပြောတာဥစဉ်အပေါ်မှာဟိုအောက်မှာအောက်မှာမဆန့်လို့အပေါ်မှာရေးထားခဏဆရာတော်ကြီးပြောတဲ့ဟာဥစဉ်ကဒါပြန်ကူးထားတာအဲ့တော့အပြကတဝါဒကိုစောစောမနစ်တက်ဘူးအပြကတဝါဒဆိုတာကအိမ်မက်ထဲမှာဇောဆိုတဲ့ကုသိုလ်အကုသိုလ်တွေမဖြစ်ဘူးဆိုတဲ့ဟာကိုတော့မကြိုက်ဘူးဒါကိုပြောတာနော်မကြိုက်ဘူးပေါ့အိပ်ပျော်စဉ်တဲ့သွေးလေးခြောက်ခြားမှုစသောအကြောင်းကြောင့်တဲ့အာယုံအတိထင်လာသည့်အခါတိုင်းအိမ်မက်မက်ပါတယ်အဲ့ဒါကလေဦးဇင်းတို့အိမ်မက်တွေမက်ကြတယ်တခါလေတရေခြောက်လို့ထွက်ပြေးရတာတွေကြောက်သွားတာတွေခွေလိုက်လို့အော်နီပြရာရီအဲ့တော့ဒါမျိုးတွေဖြစ်တတ်တယ်เนาะနောက်တော့ဒီခါလေးကျတော့ဦးဇင်းတို့ဒီဟိုမအိတ်ခင်စဉ်းစားတဲ့ဟာကအိမ်မက်ထက်ကြီးလိုက်လာတယ်ပေါ့เนาะအိမ်မက်ထက်ကြီးလိုက်လာတယ်အဲ့လိုနေထားနေပေါ့ဒါလေးသွေးလေးခြောက်ခြားပြီးတော့မှအာယုံအသစ်တွေထင်ပြီးတော့မှအိမ်မက်မက်တာတွေရှိတယ်ပေါ့เนาะအိမ်မက်မက်တာတွေရှိတယ်ဦးဇင်းတို့ငယ်တော့ဟိုဖြစ်တာတွေရှိရယ်လေဘလူးစီးတယ်ဆိုတော့ကြားရမလားဘလူးစီးတယ်ဆိုတော့ပေါ့เนาะတကယ်လဲဟုတ်ချောင်ပါပေါ့เนาะဒါတော့အဦးဇင်းရန်ဒီဟိုဆရာဝန်နေပြောတဲ့စိပညာရဆိုလို့ရှင်သွေးလေးခြောက်ချားလို့သွေးလေးခြောက်ချားလို့ဆိုတော့ဦးဇင်းတို့သွေးကြောလေးတွေပိတ်တာပေါ့နော်အဲဒါကလေးကိုခွအစည်းလိုခံစားရတော့အမှန်ကအိတ်လိုက်တယ်လက်ကိုဖိပြီးအိတ်တာတော့ပေါ့နော်ဒါဆိုရင်သူကဟိုသွေးရမလျှောက်တော့လေသွေးရမလျှောက်တော့အဲဆိုအိမ်မက်ဒီမက်တာပေါ့နော်ထို့သောအိမ်မက်မက်ရနိုင်တဲ့လက်ချေလှူရှာမှုရောင်ရမ်းပြောဆိုမှုတချို့ကလည်းရောင်ရမ်းပြောဆိုတယ်ပေါ့နော်နောက်တစ်ခုကပါဇက်ကနေတောင်အောင်များအော်လေးအော်တယ်ပေါ့နော်နောက်ညင်ညူတာတွေ
အဲ့တော့ဒါတွေကဦးဇင်းတို့ကာယဝိညာဉ်ပဲခန္ဓာကိုယ်လုံးရင်ကာယဝိညာဉ်အဲ့တော့ပါဇက်လုံးရင်ဝစီဝိညာဉ်ပေါ့ကာယဝိညာဉ်ဒီမှာဝစီဝိညာဉ်တောင်မပေါ့ဘူးကာယဝိညာဉ်နဲ့ဝစီဝိညာဉ်တို့ဖြစ်တည်တာများပြီလိမ့်မယ်တဲ့နော်များပြီလိမ့်မယ်တဲ့ထိုဝိညာဉ်ကိုတဲ့ကာမဇောအဘိညာဉ်တို့ကသာဖြစ်စေနိုင်ပါတယ်တဲ့ကာမဇောအဘိညာဉ်တို့ကသာဖြစ်စေနိုင်ပါတယ်အပြာကတာတွေကမဖြစ်စေနိုင်ဘူးဟုတ်ပါလားဒါနဲ့ရုပ်ပိုင်းကြိုင်သင်ရလိမ့်ကာယဝိညာဉ်ဆိုတဲ့ခန္ဓာကိုယ်လှုပ်ရှားတာ၄ပေါ့နော်နောက်တော့ဝစီဝိညာဉ်တဲ့ဆိုတဲ့ဒီမူစကားတွေပြောတာ၄ဒါရရောက်ဦးဇင်းတို့ကာမဇောကြောင့်ဖြစ်တာနောက်တော့အဘိညာဉ်ပေါ့ဦးဇင်းတို့ဒီအပ္ပနာဇောထဲမှာဆိုရင်အဘိညာဉ်တစ်ခုပါတယ်အဲ့အဘိညာဉ်ကြောင့်လည်းဖြစ်တယ်ပေါ့အဲ့ကြောင့်မို့သူကကာမဇောအဘိညာဉ်တို့ကသာဖြစ်စေနိုင်ပါတယ်တဲ့ထို့ကြောင့်ဒရာဓမ္မနာဝါရဇဝနာဝါရအိမ်မက်ဝီထီများလဲရှိကောင်းပါတယ်ဥစဉ်အရန်သဘောကြလို့ဟုတ်တော့ဗောတခါလေးကျဥစဉ်တော့အိမ်မက်ထဲမှာလန့်နေရတယ်မရှိဘူးလားလန့်မီဆိုကြတဲ့ကမကြိုက်တာဗောလीမကြိုက်လို့လန့်တာဟောအိမ်မက်ထဲမှာပျော်နေတယ်ဗောပျော်နေရဆိုတာဇောကြီးပဲလीဟုတ်တော့မလားဇောကြီးပဲစောစောကဟိုလန့်နေဆိုတော့ဒေါ်သဇောဗောပျော်တယ်ဆိုရင်နှမျိုးရှိနိုင်တာဟောကောင်းတာနဲ့ပြောရင်ကုသိုလ်ဇောပေါ့မကောင်းတာနဲ့ပြောရင်တော့လောဘဇောပေါ့ဆိုတော့ဒါရဲ့ဇဝနာဦးဇင်းတို့ဒီအာယုံကကြီးရင်ပေါ့နော်ဓမ္မနာဝါရလို့ဆိုတဲ့တရားယုံတိရောက်နိုင်တယ်ပေါ့တကယ်အာယုံကအသင့်တင့်ဆိုရင်ဇဝနာဝါရဇောရင်ရက်သွားနိုင်တယ်ပေါ့ဟိုဒါပို့ပြီးတော့ယုတ်တိရှိတယ်အဲ့တချို့ဆိုလို့ချင်းအိမ်မက်ထဲမှာအတိုင်းရောင်ပြီးတော့မှအဲ့ရထတာတွေဘာညာတွေလို့တော့နော်ဒါဆိုရင်ခန္ဓာကိုယ်လှုပ်ရှားတာလေဟုတ်တယ်မလားကာယဝိညာဉ်ပဲအဲ့ဒီကာယဝိညာဉ်ဆိုတာကဒီကာမဇောနဲ့အဘိညာဉ်ဖြစ်စေနိုင်တာ။ကျန်တဲ့ဒီအပြာကရတွေကမဖြစ်စေနိုင်ဘူးပေါ့နော်။မဖြစ်စေနိုင်ဘူး။ဒါကိုပြောတာနော်။အဲ့တော့သူကဒါရမဏဝါရဇဝနာဝါရအိမ်မက်ဝီထီမှာလည်းရှိကောင်းပါတယ်။အဲ့တော့ဥစ္စာဒီမှာပြောချင်တာပါလဲဆိုတော့ဥစ္စာတို့အိမ်မက်တင်မက်ကြတယ်။အိမ်မက်တင်မက်တယ်ဆိုတာဒါဥစ္စာတို့ဇောပဲနော်။ဒါဝီထီတွေပဲ။စိတ်တွေအလုံးလုံးတကယ်ဘာမှမသိအောင်နည်းနည်းခြားခြားအိပ်ပျော်သွားတယ်အဲ့ဒီကြမှာဘဝင်နေကြတာနော်အဲ့ဒီဘဝင်နေများမှအေးဝချို့တချို့ဆိုလို့ရှိရင်အတွေးဟိုမအိပ်နိုင်ဘူးတွေးတာနော်တွေးနေတာဒါဆိုရင်နောရဝီထီတွေပဲနော်နောရဝီထီတွေပဲအေးမွားတော့ဘူးအဲ့ဦးဇင်းတို့ဒီဟိုတရားစကန်ဝင်တဲ့ပုံစံလိုဆိုရင်သိလိမ့်မယ်အဲ့တော့တရားတနေကုန်တရားထိုင်ပြီးပြီးဆိုရင်ညပိုင်းဆိုရင်တုံနေနေရပါတုံးနေတယ်တအကြောင်းတစ်ခုရှင်းနိုင်တာပေါ့နော်နံပါတ်1ကပင်ပန်းတာလည်းဖြစ်နိုင်တယ်နော်အဲ့တော့တဏီကုံတရားထိုင်တာကြတော့ဘလို့ပင်ပန်းနေတယ်နောက်တစ်ခုကစောစောစိတ်ကကြည်လင်နေတာပေါ့နော်စောစောကဟိုတဏီကင်းလုံးတရားထိုင်နေတယ်ဆိုတော့စိတ်ကကြည်လင်နေတဲ့အတွက်ဟိုညပိုင်းကြတော့တွေးချင်လည်းမရှိတော့ဘူးတုံးနေတဲ့အိပ်ရောသားတယ်ဟောတော့ဟိုဘက်ကတုံးခေါက်ပြီးဆိုမှနိုးတာကြောက်နေတာတော့သူကကြားထဲမှာအဲ့ချိန်မှာဆိုရင်ဒီအိမ်မက်ဝီထီတွေမရှိတော့ဘူးပေါ့နော်ဘဝင်နေရသွားတော့တာပေါ့အဲ့တော့အိမ်မက်မက်တယ်ဆိုတာကစိတ်ကတော့လုံတယ်အဲ့တော့ဥစဉ်တော့မနောရဝီထီပဲနော်မနောရဝီထီပဲအဲ့မနောရဝီထီကဒရာယုံဆုံးရင်ဒရာမနာဝီထီပေါ့အာဒရာယုံဆုံးနေဆိုလို့ရှိရင်တော့ဝိဗုဒ္ဓယုံထင်ရှားတယ်ပေါ့နော်အဲ့တော့ဒရာယုံမပါဘူးဇောပဲဆုံးနေဆိုရင်သဗ္ဗနာဝါရတိတ်မထင်ရှားဘူးပေါ့နော်တိတ်မထင်ရှားဟုတ်ပြီဒါတော့ဦးဇင်းတို့ဘုဒ္ဓတာနော်ဘုဒ္ဓတာဆောင်းလေးဆောင်းလေးတဲ့မှာတော့မပါဘူးနော်ဒီအိမ်မက်ဝီတီအပြကတာဝီတီရဲ့မမဆောင်းလေးဒီမှတ်စုတဲ့တော့ပါတယ်ဦးဇင်းဒီဆောင်းပြ sorry ဒီဆောင်းအတင်းညဆောင်းလေးတဲ့မပေါ့လို့ပြောတာဒီထဲမပေါ့ဆိုတော့မမေးဘူးပေါ့မေးကမမေးဘူးနော်ညတို့မေးကြက်နေမှာဆိုလို့ရေးထားလိုက်ကျေတာလားအဲဆောက်တယ်မပေါဘူးပေါ့နော်မဟုတ်ရင်စောစောဟာလဲဆောက်တယ်မပေါဘူးစောစောနှစ်ခုမှတ်ထားမို့တကယ်ပြောတာခင်ဗျားတို့ဆောင်းဝဖြည့်တဲ့လူတွေကျသုံးတက်လိမ့်မယ်နော်သုံးဝင်လိမ့်မယ်အတီးသားဝင်မချခြင်းကြောင်းပေါ့နော်ဒါတွေရဦးစင်းတို့ဒီဂုံလူတန်းကြရင်ပါလိမ့်မယ်ကဲအဆိုရင်မနောရဝီထီမှာနိုင်ရမှန်ဦးထင်တယ်
เนาะไอ้ยับแจ่เอ้าเราอุเซนโนมโนรณวิถีมา2မျိုးရှိมั้ยวิบุฑายုံเยอวิบุฑายုံเอ้าวิบุฑายုံဆိုတာထင်ရှားတဲ့อายุเอ้าထင်ရှားတယ်ဆိုတာစိတ်จองဖြစ်တယ်ဗောเอ้าดรายုံซုံးมั้ยอวิบุฑายုံဆိုတာမထင်ရှားတဲ့อายุดรายုံမပါတော့เนาะดรายုံမပါတော့จันทร์อะไรก็တော့ตึกยันยิ้มแม่เสียไม่รู้เนาะนักคู่เว้ยအဲ့တော့ဦးဇင်းတို့ကာမဇောမနောရဝဝီထီပြီးသွားပြီအဲ့ဒါပဲရမ်းလွယ်ပါလေအဲ့တော့နင်းလေးမှတ်မှာပါလဲဆိုတော့အပ္ပနာဇောဝါရဒါလေးကနင်းလေးတိလဲတိတဲ့နဲ့မှတ်လဲမှတ်ရမယ်နော်မှတ်လဲမှတ်ရမယ်ရမ်းကြီးတော့မခတ်ပါဘူးနင်းလေးဟိုတင်မိစားစာကိုတော့နင်းလေးကြည်အောင်လုပ်ခဲ့ကြနော်မဟုတ်ရင်ရှေ့ရောက်ရင်နင်းလေးမကြည်ရင်မလဲဦးထင်တယ်ရမ်းခတ်တဲ့တည်းမပါဘူးအမှကနောက်ကစာမလုပ်မကြည်လို့ရှင်ရှေ့ရောက်ရင်တော့ဝါသွားတယ်နော်ဝါသွားတယ်အဲ့ဒီမှာသူကနည်းလေးဒီဟာကိုကြောက်ကြတာပေါ့နော်ဒါကိုကြောက်ကြတယ်အဲဥစဉ်လဲဘုဒ္ဓရာအနေနဲ့ပေါ့နော်ဥစဉ်ရဲ့ဝီထီဘုံကနည်းနည်းကြောက်ခဲ့တယ်ကြောက်ခဲ့တယ်ဆိုတော့အကြောင်းမဲ့တော့မဟုတ်ပေါ့နော်ဥစဉ်ရဲ့ငယ်တော့ဟိုဆောင်းပွဲနှစ်ခုဖြေတာ哦တစ်ခုကိုဥစားပေးတော့ကြတော့လက်စဒီအစိုးရဆောင်းပွဲကြတော့လည်းအားနည်းသွားတာအော်ဆောင်းဝဲတစ်ခုကအာပြာစုလဆိုတော့ဦးဇင်းတို့ဒီဇင်ဘာလပေါ့နော်ဒီဇင်ဘာလကိုသူပြီးတယ်အဲ့တော့သူကဟိုဆွေးဆောင်ဝဲတဲ့ချက်ချင်းက2လခွဲ3လလောက်ပဲရတာပေါ့နော်ဆိုတော့ဒါကိုကောင်းမချက်ဖြစ်လိုက်ဘူးပေါ့နော်ပြောချင်တာတော့အဲ့ဒီမှာသူမကြည်တော့ဆိုတော့အဲ့ကလေးရဲ့ဖိုဘီးယားဖြစ်လာပေါ့ဒါကိုဖိုဘီးယားဖြစ်တော့ဘာလုပ်ရလဲဆိုတော့အဲ့ဒါဒီဆရာခင်ဗျားတို့သင်မယ်ဆိုတော့တစ်ချက်ပြန်လောက်ရတာနော်စောင်းဒီကြည်ပြီးတော့မှကိုယ်တိုင်နားလည်အောင်ရင်လောက်ရအောင်အဲ့တော့ခုတော့ရပါပြီမကြောက်တော့ဘူးမဟုတ်အများစုကကြောက်တယ်ဒီပိုင်းကိုလေဥစဉ်လည်းကြောက်ခဲ့တယ်ဟုတ်ကြောက်ခဲ့တယ်ဆိုတော့ဥစဉ်ဆရာဟိုဆရာဒီမှာတရားမတက်ခဲ့ရအောင်နော်နင်းနေပါပါလောက်ဟိုဆောင်းဝဲနီးမှာဟိုနည်းလေးဟိုအချမ်းမြင်လေးလောက်ခဲ့ရတာပေါ့နော်ဆက်ကြောင့်နည်းလေးဟိုတကယ်ခြေသွားပြီဆိုလို့ရှိရင်မမကတ်တော့ဘူးနော်မမကတ်တော့ဟုတ်ပြီအပ္ပနာဇောဝါရမနောဒရာဝီထိအဲ့တော့ဦးဇင်းတို့ပထမဆုံးဦးဇင်းတို့အပ္ပနာဆိုတဲ့ဟာကိုနားလေရအပ္ပနာဆိုတာကစိတ်ကိုအာယုံတို့ရှေ့ရှုတင်ပေးတာအဲ့တော့စိတ်ကိုအာယုံကိုရှေ့ရှုတင်ပေးတယ်ဆိုတော့ဘာနဲ့တူလဲဆိုတော့ဝိတက်နဲ့တူတယ်ဝိတက်ရဲ့သဘာဝတစ်ခုပဲသို့တော့ဝိတက်ထပ်ပို့ပြီးတော့ပြင်းတယ်အင်္ဂလိပ်လိုဆိုရင်ဦးဇင်းတို့ဘာနဲ့ဘယ်လိုဘာသာပြန်လဲဆိုတော့သူက lock လို့ပြန်တယ် or fix အဲ့တော့ကိုကဟို fix လောက်ထားလိုက်တယ်ပေါ့နော်မရွေ့တော့မူလီနဲ့ချိတ်မူလီနဲ့ဆော့ပြီးတော့မှ fix လောက်ထားလိုက်တယ်မရွေ့တော့ဘူးနောက်တစ်ခုက lock ဟိုတကားကို lock ချထားလိုက်တယ်မရွေ့တော့အဲ့ဒီပုံစံမျိုးပေါ့သူကတမာရီအပ္ပနာဆိုတော့အဲ့တော့ဘာတွေလဲဆိုတော့မဟာကုတ်နဲ့လောကုတ္တရာတွေဇန်တရားတွေမတရားဖို့တရားတွေအာယုန်တစ်ခုအောင်မှာသူကလုံးဝ fix လောက်ထားလိုက်တာပေါ့လော့လောက်ထားလိုက်တာသူအရန်ခိုင်မာအောင်အပ္ပနာရဲ့တဘာဝเนาะအင်္ဂလိပ်လိုလည်းမှတ်ထားလိုက် fix လုံးဝ fix လောက်ထားလိုက်တယ်နောက်တစ်ခုက lock လော့ချထားလိုက်တာပေါ့เนาะအာယုန်တစ်ခုမှာလော့ချတာဖွင့်လို့မရဘူးတော်ဝိတက်ရဲ့အမိခွဲတစ်မျိုးဖြစ်ပါတယ်တဲ့အဲ့တော့ဦးဇင်းတို့အပ္ပနာဇောဆိုတာကဇန်ဇောတွေမတရားဖို့တရားတွေပေါ့နော်အပ္ပနာဇောကဦးဇင်းတို့အကျဉ်းအပြင်ဆိုရင်26ပါးရှိမယ်အကျယ်ချက်လိုက်တော့58ပါးရှိမယ်ဦးဇင်းတို့အကျဉ်း26ပါးဘာတွေလဲဦးဇင်းတို့ကြည့်အောင်ဘာလဲမဂ္ဂကုသိုလ်5ပါးမဂ္ဂကရိယာ5ပါးလောကုတ္တရာစိတ်10ပါးဟုတ်ပြီအဲဆိုအပ္ပနာ26ပါးနော်လောကုတ္တရာကိုအကျယ်40ချက်လိုက်တော့58ပါးဖြစ်သွားတယ်58ပါးဖြစ်သွားတယ်အပ္ပနာဇော26ပါးနောက်တစ်ခုကဦးဇင်းတို့အပ္ပနာဇောဝါရပေါ့ဝါရဆိုအလှဲ့ကျိစောစောကဇန်တရားမတရားဖို့တရားတွေဒါတွေအဲ့ຢာတွေဇောအနေနဲ့ဖြစ်နေတာပေါ့နော်ဇောအနေနဲ့ဖြစ်နေတဲ့ဝီထိအဲ့ဒါဦးဇင်းတို့အပ္ပနာဇောဝါဒလို့ခေါ်ပါတယ်
မဟာကုတ်ဇန်ဒီဟူသောလောကီအပနာစောဓိဖြစ်ဖို့အတွက်ပထဝီကတိုင်းအနာပါနာဆိုတဲ့ဝင်လေထွက်လေစတဲ့သမထဘာဝနာသမထဘာဝနာနော်ဝိပဿနာမဟုတ်တပနာသမထဘာဝနာကိုအဖန်ဖန်ပွားများပါတယ်ဇန်တရားတွေမတရားပုတ်တရားတွေဖြစ်ဖို့အတွက်ဇန်တရားတွေဖြစ်ဖို့အတွက်ပေါ့နော်ဇန်နေဖြစ်ဖို့အတွက်သမထပွားရတယ်မတရားဖို့တရားဒီဟူသောလောကုတ္တရာအပ္ပနာဇောတိဖြစ်ဖို့ကြတော့ဝိပဿနာပွားဝိပဿနာတရားအထောက်ရတယ်နေသဒုက္ခအနတ္တဒီဟူသောလက္ခဏာ၃ပါတင်ပြီးတော့မှအဲ့တော့ဝိပဿနာရှိရတယ်သူကနောက်တစ်ခုကလောကုတ္တရာဇန်နေဖြစ်ဖို့အတွက်လည်းသမထလောကုတ္တရာဇန်ဤဟုတ်တယ်တမထအကျံပြင်းအပြည့်ပြောမယ်ဆိုရင်တော့မဟာကုတ်ဇန်ဤဖြစ်ဖို့အတွက်တမထပွားများရမယ်အဲ့တော့မတရားဖို့တရားဆိုတဲ့ဒီလောကုတ္တရာတရားတွေဖြစ်ဖို့အတွက်ဝိပဿနာအားထုတ်ရမယ်အဲ့တော့ဝိပဿနာအားထုတ်တယ်ဆိုတော့ဘာလဲဆိုတော့ပရမတရားတွေရဲ့အနိစ္စဒုက္ခအနတ္တလက္ခဏာပေါ့နော်ဝိပဿနာဝိဆိုတာအထူးထူးပြပြအဖြစ်ဆိုပတ်တာဆိုရှူတာကြည်တာပေါ့အဲ့တော့အထူးထူးအပြားပြပြကြည်တယ်ဆိုတာအခြားမဟုတ်အနိစ္စလက္ခဏာနဲ့ကြည်တယ်အော်မမြဲပါလားပေါ့ရုပ်တရားဖြစ်လာတယ်ကျက်သွားတယ်အမှဉာဏ်လေးနဲ့သိနေပေါ့အဲ့ဒါဝိပဿနာပဲเนาะဝိပဿနာပဲစိတ်ကလေးပေါ်လာတယ်ပျောက်သွားတယ်အဲ့ဒါလေးသိနေပေါ့အနိစ္စလက္ခဏာလေအနိစ္စလက္ခဏာအဲ့ဒါဝိပဿနာပဲเนาะဝိပဿနာနောက်တစ်ခုကအပ္ပနာဇောမှန်ရင်အမြဲတမ်းဝိဘုဒ္ဓယုံမယ်အဝိဘုဒ္ဓအောင်မရှိဘူးเนาะအဲ့တော့စဉ်းစားကြည့်ပေါ့အဲ့တော့ဇန်နေရပြီဆိုကြတဲ့ကအဲ့တော့ तू အားထုတ်နေတဲ့ကမ္မထံအာယုံကိုဆိုတော့ထင်းလင်းမြင်နေရတာเนาะထင်းလင်းရှင်းမြင်နေတာပေါ့အဲ့တော့မတရားဖို့တရားတွေရဖို့အတွက်ဒီပရမတရားတွေရဲ့အိဆာဒုက္ခအနတ္တလက္ခဏာတွေရှင်းလင်းမြင်နေရတာပေါ့เนาะအဲ့တော့အမြဲတမ်းဝိဘုဒ္ဓအောင်မရှိဘူးအဝိဒာမရှိဘူးเนาะဒါလေးရထူးခြားချက်အဲ့မှာဥစဉ်မဆုပေးတာလေကမ္မထာအာယုန်တွေကအလွန်ထင်ရှားစွာပေါ်လာတယ်เนาะအဲကြောင့်မို့တော့ဝိဘူတာအောင်မရှိတယ်အဝိဒာမရှိဘူးပေါ့เนาะနောက်တစ်ခုကအပ္ပနာဇောဝိတိမှာဝိဘူတာယုံဖြစ်ပေမဲ့လို့ဒရာယုံမကြနိုင်ဘူးအဲ့တော့ဥစဉ်တို့ဟိုဘက်ကကာမဇောဝါရဝိပဒံဝိတိမှာကြတော့ဒရာယုံပါတယ်เนาะဒရာယုံပါတယ်ဒီမှာကြတော့ဒရာယုံမကြနိုင်ဘာကြောင့်လဲဆိုတော့ဒါလေးဥစဉ်ကိုဂျိုမှတ်ထားပေါ့ဒရာယုံရဲ့အင်္ဂါ၃ပါးရှိမယ်နံပါတ်၁ကကာမဇောဖြစ်ရမယ်ဒီမှာဥစဉ်တို့ဇောဘာဇောလဲအပ္ပနာဇောအပ္ပနာဇောနံပါတ်၁နဲ့မကိုက်တော့เนาะနောက်ကာမတ္တဝါကာမတ္တဝါတော့ဖြစ်နိုင်တယ်ပေါ့ဥစဉ်တို့လူတယောက်ကဇန်တရားတွေရတယ်မတ်တရားတွေရတယ်ဒါနံပါတ်1ကဒါညှိနိုင်တယ်ပေါ့နော်နံပါတ်1ကညှိနိုင်ကာမအာယုံအဲ့တော့ကာယုံလဲကာမအာယုံဖြစ်ရတယ်ဒီမှာကာမအာယုံလို့ပြောတဲ့အခါမှာအဲ့တော့တကားငါးပေါက်ကမြင်တဲ့အာယုံနေပေါ့နော်ဒါကိုကာမအာယုံလို့ခေါ်ပါတယ်အဲ့တော့သူကကာမအာယုံဖြစ်ရမယ်ဆိုတော့ဟိုဘက်ကသူကဒီတော့ဇန်ဆိုတာကပြင်းညက်ကိုအာယုံယူပြီးတော့မှသူကဇန်ရတာဟုတ်နော်အဲ့တော့နံပါတ်3နဲ့လည်းမကိုက်ဘူးပေါ့ဆိုတော့ဒရာယုံမှန်လို့ရှိရင်အင်္ဂါ3ချက်ညီရမယ်ကာမဇောဖြစ်ရမယ်ကာမတတ္တဝါဖြစ်ရမယ်ကာမအာယုံဖြစ်ရမယ်အဲ့တော့ရှင်းရှင်းလေးဦးဇင်းတို့ဒီဇမားတွေဆိုလို့ရှိရင်တော့ဦးဇင်းတို့ဒရာအောင်မကြနိုင်ဘူးဇမားတွေပဲပြန်မှမှဒရာအောင်မကြနိုင်ဘူးဘာကြောင့်လဲဆိုတော့နံပါတ်1နဲ့ညီနေလို့နံပါတ်1နဲ့ညီနေလို့နတ်တွေရောဒါအောင်ကြနိုင်လားကြနိုင်တယ်ကာမတတ္တဝါဖြစ်လို့နော်ကာမတတ္တဝါဖြစ်လို့အဲ့တော့ဒါထူးခြားချက်ပေါ့နော်အဲ့တော့အာလုံးကဝိဘူတာယုံပဲဘာလို့လဲအာယုံနေထင်လို့ထင်ရှားလို့တော့ဝိဘူတာအောင်ဖြစ်ပေမဲ့လို့ဒါယုံမကြနိုင်ဘူးဘာကြောင့်လဲဆိုတော့ဒါယုံရဲ့အင်္ဂါ၃ချက်မညီလို့ပေါ့နော်မညီလို့ပေါ့အဲ့တော့ဒီမှာနောက်တစ်ခုကအဲ့တော့ဉာဏ်မွေးဖွားတဲ့အခါမှာညာနတံပြုံနဲ့မွေးလာမှဇန်တရားတွေရနိုင်တယ်မတရားဖို့တရားတွေရနိုင်တယ်
ညာနာဝေးပြုတ်လို့ဆိုရဲညံပါပဲနဲ့မွေးလာတဲ့တွေးဖြစ်ခဲ့ရင်တွေးဖြစ်ခဲ့ရင်ဇံမရနိုင်ဘူးဘလောက်အာထုတ်တော့ဇံမရနိုင်ဘူးဘလောက်အာထုတ်တော့မတရားဖို့တရားမရနိုင်ဘာကြောင့်လဲဆိုတော့ဒီဇံတရားတို့မတရားဖို့တရားတို့ကညာနာတံပြုတ်နဲ့မွေးလာမှာတဏှာဖြစ်ပြောမယ်ဆိုရင်တော့တိဟိတ်ပေါ့နော်တိဟိတ်အဲ့တော့တိဟိတ်ဆိုတာကဟိတ်၃ပါးရှိတာအလောဘအာရောဒအာမောဟအဲ့ဒီ၃ပါးနဲ့မွေးလာမှာအဲ့တော့ဇန်တရားရနေနဲ့မတရားရနေနဲ့ဖို့တရားရနေနဲ့အဲ့တော့အာမောဟဆိုတဲ့ညံပါမလာရင်ဒွေလို့ခေါ်တယ်ဒွေပုဂ္ဂိုလ်တွေကအဲ့တော့ဇန်လည်းမရနိုင်ဘူးမတရားဖို့တရားလည်းမရနိုင်ဘူးနော်အဘိဓမ္မာသဘောရအဘိဓမ္မာသဘောရဒါလေးမှတ်ထားခဲ့မှတ်ခဲ့ရမယ်နောက်တစ်ခုဥစဉ်တို့ဥပ္ပစာရတမာရီဇောမှတ်စုတယ်မှာဒါလည်းမှတ်လိုက်တာကောင်းပါနော်အတူတူပဲမှတ်စုတွေမှာအကုန်ရေးပေးထားတယ်နော်မှတ်စုတွေမှာအကုန်ရေးပေးထားတယ်စောစောရပြီနော်စောစောဟာလေးတွေရပါပြီနောက်ဥပ္ပစာရတမာတိဇောဘာလဲဆိုတော့အဲ့တော့အပ္ပနာဇောများဖြစ်ပွားလာဖို့အတွက်ဉာဏ်ပညာနဲ့စူးစိုက်ပြီးတော့ဇန်ဆိုရင်သမထပေါ့မတရားဖို့တရားဆိုရင်ဝိပဿနာပေါ့နော်တရားတွေအားထုတ်ရပါတယ်ဉာဏ်နဲ့စူးစိုက်ပြီးတော့မှအထောက်ရတာเนาะဉာဏ်မပိုင်မရအောင်အဲ့လိုအထုတ်တဲ့အခါမှာတဲ့ပုရုဇဉ်နဲ့တိခပုဂ္ဂိုလ်9ယောက်ဖြစ်ခဲ့ရင်တိခပုဂ္ဂိုလ်9ယောက်တိခပုဂ္ဂိုလ်9ယောက်ဆိုတာကယန္တာပုဂ္ဂိုလ်အလွဲ့လည်းဉာဏ်နဲ့9ယောက်ကအရိယပုဂ္ဂိုလ်6ယောက်ထဲမှာယန္တာကြတော့အတိခလို့ခေါ်တယ်အတိခဆိုကျင့်နေရမလို့တော့ကျင့်နေရလုံးဝမလို့တော့ပြီးသွားပြီဉာဏ်နဲ့9ယောက်ကကျင့်နေရလို့ရတဲ့အတွက်တိခါလို့ခေါ်တယ်เนาะတိခါလို့ခေါ်တယ်အဲ့တော့ပုရုဇဉ်နဲ့တိခါပုဂ္ဂိုလ်9ယောက်ဖြစ်ခဲ့ရင်မဟာကုသိုလ်ညာနာတံပြုတ်4ပါเนาะမဟာကုသိုလ်ညာနာတံပြုတ်4ပါဖျားနဲ့ယန္တာဖြစ်ခဲ့ရင်တော့မဟာကရိယာညာနာတံပြုတ်4ပါဘာလုံး8ပါပေါ့အဲ့ဒါကိုဥစဉ်တို့ဥပ္ပစာရတမာရီဇောလို့ခေါ်မယ်ဥပ္ပစာရညာနာတံမဟာကုသိုလ်ညာနာတံပြုတ်စိတ်၄ပါးရေမဟာကရိယာညာနာတံပြုတ်စိတ်၄ပါးရေအဲ့ဒီ၈ပါးကိုဥပ္ပစာရတမာရီဇောလို့ခေါ်မယ်။ဘာကြောင့်ခေါ်တာလဲဆိုတော့အဲ့ဒီ၈ပါးကဇန်တရားမတရားဖို့တရားတွေရဲ့အနီးပါးမှာရှိလို့ဥပ္ပစာရဆိုအနီးပါးဥပ္ပစာဆိုအင်းရဲ့ဥပ္ပစာဆိုကြားဘူးလားကြားဘူးတယ်အဲ့ဒါပဲဒီရလာနော်ဟုတ်တယ်အနီးအနားကိုပြောတာကျောင်းဥပ္ပစာပေါ့ကျောင်းရဲ့အနီးအနားကိုပြောတာเนาะဒီမှာကျတော့ဥပ္ပစာရဆိုတာအဲ့ဟိုဇန်ရဲ့အနီးအနားနောက်တစ်ခုကမတရားဖို့တရားတွေရဲ့အနီးအနားဒါကိုပြောတာเนาะဒါကိုပြောတာအဲ့တော့အဲ့ဒီ၈ပါးစောစောမဟာကုသိုလ်ညာနာတံပြုတ်စိတ်၄ပါးရေမာဂရိယာညာနာတံပြုတ်စိတ်၄ပါးရေအဲ့ဒီ၈ပါးအဲ့ဒီ၈ပါးကအဲ့တော့ဇန်မရခင်မတရားဖို့တရားမရခင်အနိနာရောက်နေလို့အဲ့အဲ့ကြောင့်မို့သူဥပ္ပစာရလို့ခေါ်ပါတယ်တမာရီအားကောင်းတဲ့ဇောတွေဖြစ်လို့တမာရီဇောလို့ခေါ်တယ်နော်တမာရီဇောလို့ခေါ်ပါတယ်အလုံးပေါင်းတော့ကြတော့ဥပ္ပစာရတမာရီဇောပေါ့နော်ဥပ္ပစာရတမာရီဇောပေါ့အဲ့တော့ဦးဇင်းတို့ဒီမှာအပ္ပနာဇောတွေမပေါ်မီတဲ့ဥပ္ပစာရတမာရီဇော၈ပါးတို့တွင်စောစော၈ပါးရှိတယ်အဲ့ဒီ၈ပါးထဲမှာမန္တပညာပုဂ္ဂိုလ်ဆိုတဲ့ဉာဏ်နှုတ်တဲ့ပုဂ္ဂိုလ်ဉာဏ်နဲ့လေးဉာဏ်နှုတ်တယ်ဆိုတော့ဉာဏ်တော့ပါတယ်เนาะဉာဏ်အရင်ကြီးမထက်ဘူးပေါ့အဲ့ဒီပုဂ္ဂိုလ်ဆိုရင်တဲ့နာမည်၄မျိုးနဲ့ဇော၄ချိန်ဖြစ်မယ်အဲ့တော့ဇော၄ချိန်ဖြစ်မယ်ဘာလဲဆိုတော့ပရိကံရေဥပ္ပစာရေအနုလောင်ရေကုဒရဘူပြီးမှရှင်းပြမယ်เนาะဒီပဲပြီးမှရှင်းပြမယ်ဒါညံလေးညံရန်ကြီးမထက်ရင်ပေါ့ညံထက်ခဲ့ရင်တိတ်ခပညာပုဂ္ဂိုလ်ဆိုတဲ့ညံထက်တဲ့ပုဂ္ဂိုလ်ကြတော့ပရိကံမလို့တော့ပရိကံမလို့3ချိန်ပဲအဲ့တော့ဥပ္ပစာရေအနုလုံရေကုတ္တရဘူရေ3ချိန်ဖြစ်မယ်เนาะ3ချိန်ဖြစ်မယ်ဒါတွေဇောတွေเนาะဇော3ချိန်အဲ့တော့တိတ်ခဆိုတဲ့ညံအရန်ထက်ရင်ဇော3ချိန်အဲ့တော့ပရိကံဆိုပြင်တာပြင်စရာမလိုတော့တန်းရောက်တယ်ပေါ့နော်အဲ့ဒါကိုပြောတာညံနေလေးဟိုညံနှုတ်နေရင်တော့သူကပရိကံပြင်စရာလိုတယ်ပရိကံဥပ္ပဇာနုလုံကုတ္တရဘူး
အဲ့တော့ဇော၄ချိန်ပေါ့နော်ဇော၄ချိန်ဖြစ်မယ်ရပြီနော်အဲ့ဒီနောက်မှာကျတော့အပ္ပနာဇောတွေဖြစ်မယ်ဇောဇောကညံနှုတ်တဲ့ပုံကိုဆိုရင်ပရိကံဥပဇာနှုတ်လုံးကုတ္တရဘူးပြီးရင်အပ္ပနာဇံဆိုရင်ဇံပေါ့မတ္တရားဆိုရင်မတ္တရားဖို့တရားဆိုဖို့တရားပေါ့နော်အဲ့လိုဖြစ်မယ်အဲ့ဒီဇံအပ္ပနာဇောတွေရဲ့နောက်မှာဘဝင်ဖြစ်တဲ့တည်းများဖြစ်နော်ဘဝင်ဖြစ်တဲ့တည်းများဖြစ်အဲ့တော့ဦးဇင်းတို့ဒီပရိကံပါညာလေးကြည့်အောင်အဲ့တော့ဥပ္ပစာရဆိုတာဥပ္ပစာရဆိုတာအနီနာဇန်တရားမတရားတို့မတရားဖို့တရားဆိုတဲ့အပ္ပနာဇောတွေနဲ့နီနာမှာရှိနေတဲ့ဟာပေါ့အဲ့တော့ယံဖျားယနာဆိုရင်ညာနာဟောမာဂရိယညာနာတံပြုတ်၄ပါအဲ့ကျန်တဲ့ပုံကိုယ်တွေပုရုဇဉ်အရိယပုဂ္ဂိုလ်9ယောက်သူတို့ဆိုရင်တိခပုဂ္ဂိုလ်လို့ခေါ်တယ်အဲ့တော့သူတို့ဆိုလို့ရှိရင်မာကုတ္တညာနာတံပြုတ်စိတ်၄ပါအလုံးရှိပါနော်အဲ့ဒီရှိပါကအပ္ပနာဇောရိရဲ့နိနာမှာရှိလို့ဥပ္ပစာရတမာရိဇောလို့ခေါ်ပါတယ်ညံထက်တဲ့ပုဂ္ဂိုလ်ဆိုရင်ပရိကံမလို့တော့၃မျိုးပဲညံထားရင်၄မျိုးပေါ့တို့နားလည်ရမယ်နော်အဲ့တော့နံပါတ်၁ပရိကံပရိကံဆိုပါလေပရိကံမဆိုတဲ့ပါဠိကနေလာတာပရိဆိုတာကြိုတင်ပြီးတော့မှကံမဆိုတော့လောက်တာအဲ့တော့အပ္ပနာဇောများဖြစ်ပေါ်လာအောင်ရှေးဥစွာပြုလုပ်တတ်တဲ့စိတ်ပေါ့နော်အဲ့တော့အဲ့ဒီစိတ်ကဖြာယနာဆိုရင်မာဂရိယညာနာတံပယောအဲ့တော့ပုထုဇဉ်နဲ့တိခပုဂ္ဂိုလ်ဆိုရင်မဟာကုသိုလ်ညာနာတံပယောကာမဇောတွေပေါ့နော်ကာမဇောတွေတိခပညာဆိုရင်3ချိန်မန္တပညာဆိုရင်4ချိန်နောက်တစ်ခုကဥပ္ပစာဒီမှာလဲဥပ္ပစာပဲအတူတူပဲဥပ္ပစာရပဲเนาะဥဒိနောဥပ္ပစာလို့ပဲအတူကိုတူပေါက်သုံးမယ်ဥပ္ပစာရဆိုတော့အနီးနာအပ္ပနာဇောရဲ့အနီးမှာဖြစ်တဲ့စိတ်ပေါ့เนาะအပ္ပနာဇောရဲ့လုံးဝတအားကိုနီးနေပြီเนาะတအားကိုနီးနေပြီအဲ့ဒါဥဒိနောဥပ္ပစာရလို့ခေါ်ပါတယ်ဥပ္ပစာနောက်တစ်ခုကအနုလုံအနုလောမဆိုတော့လျော်လျော်တာပေါ့တင့်တော်တာပေါ့အဲ့တော့နုလောမဆိုတာကလျော်တယ်ဆိုတာဗာလဲဆိုတော့ရှေးရှေးပရိကံများနဲ့နောက်နောက်အပ္ပနာတို့အားလျော်စွာဖြစ်တတ်သောကြောင့်နုလောလို့ခေါ်ပါတယ်အဲ့တော့ရှေ့မှာဦးဇင်းတို့ဟိုဇန်နေမရခင်မတရားဖို့တရားတွေမရခင်အဲ့တော့ပြုလုပ်တဲ့ပရိကံတွေရှိတယ်ပေါ့နော်အဲ့ဒီပရိကံဆိုတဲ့မဟာကုသိုလ်မာဂရိယညာနာတံပြုတ်ပေါ့နော်အဲ့ဒါနဲ့လဲသူကအစဉ်ပြေတယ်နောက်တစ်ခုကနောက်ဖြစ်ပေါ်လာမယ်အပ္ပနာဇောတွေနဲ့လည်းအဆင်ပြေတယ်။ကြားထဲမှာနေတာပေါ့။အဲ့တော့လိုလေပြောရမယ်ဆိုရင်တော့ဝါယာပေါ့။အေဂျင့်ပေါ့နော်။အဲ့တော့လူနှစ်ယောက်ကိုသူကလူနှစ်ယောက်ကအဆင်မပြေဘူး။ကြားထဲနေတယောက်မီဒီယေတာပေါ့သူကစစ်ဆက်ပေးတာပေါ့။အဲ့ဒီသဘောမျိုးပဲ။အဲ့တော့သူကအနုလုံဆိုတာကရှေ့ကကာမဇောတွေနဲ့လည်းအဆင်ပြေတယ်။နောက်ကပေါ်လာမယ်အပ္ပနာဇောတွေနဲ့လည်းအဆင်ပြေတယ်ပေါ့နော်။ဈာကံပေါ့နော်။အနုလုံ။နောက်တစ်ခုကဂုတ္တရဘူးတဲ့အဲ့တော့ဂုတ္တရဘူးဆိုတာဂုတ္တဆိုတာအမျိုးနွယ်ပေါ့နော်ဘူးဆိုတာလွှမ်းမိုးတာလွှမ်းမိုးဖြစ်တာပေါ့နော်အမျိုးနွယ်ကိုလွှမ်းမိုးဖြစ်တယ်တဲ့အဒီမှာဦးတို့နှစ်မျိုးရှိမယ်ဇာနာဝိထိမှာကြတော့မဟာကုတ်ဇံဝိထိတွေပေါ့နော်ဇာနာဝိထိမှာကြတော့ကာမအနွယ်ကိုနှိပ်ဆက်ဖြက်စီးပြီးတော့မှမဟာကုတ်အနွယ်ကိုဖြစ်ပွားစေတတ်တဲ့စိတ်ပေါ့အနွယ်ပေါ့နော်အနွယ်ကူးသွားပြီစောစောကမာကုသိုလ်မာဂရိယညာနာတံပြုတ်ဆိုရင်ကာမအနွယ်ပေါ့နော်ကာမအနွယ်ပေါ့သူကဒီမှာဈာထဲမှာဥပ္ပစာရှိမယ်အနုလုံရှိမယ်ပြီးရင်သူကဂုတ္တရဘူရောက်တာနဲ့ဟိုဘက်ကနေ जा ဖြစ်သွားပြီဒီဘက်ကကာမအနွယ်နေပြီးတော့ဘက်ကမဂုံနယ်ကိုသွားတော့မှာပေါ့နော်မဂုံနယ်ကိုသွားတော့ပေါ့နောက်တစ်ခုကဥစဉ်တို့မကဝီထိဖလဝီထိတို့မှာကြတော့အဲ့တော့ပုရုဇဉ်အနွယ်ကိုနှိပ်ဆက်ဖြက်စီးပြီးတော့မှာအရိယာအနွယ်ပေါ့နော်အနွယ်ပြောင်းသွားတာပေါ့အဲ့ဒါကိုဦးဇင်းတို့ကုတ္တရပုလို့ခေါ်တယ်အဲ့တော့ကုတ္တရပုဦးဇင်းတို့ဘယ်လဲမဲ့လို့ဆိုရင်နေကြမတ်တိုင်းပေါ့ဒီဘက်ကမြန်မာဆိုရင်ဟိုဘက်ကတရုတ်ပေါ့နော်ဂျာမန်နေကြမတ်တိုင်းလေးရှိတယ်နော်အဲ့တော့အဲ့ဒါဦးဇင်းတို့ကုတ္တရပုလို့ခေါ်တယ်နော်အဲ့တော့ဒီမြန်မာနိုင်ငံဘက်ကသွားမယ်ဆိုရင်ဟိုဘက်ကိုအေးနေကြမတ်တိုင်းလေးကျော်လိုက်တာနဲ့တရုတ်ဖြစ်သွားတယ်ပေါ့ဒီမှာလည်းအဲ့လိုပဲသွားပရိကံဥပ္ပစာအနုလောဒါကဥစဉ်တို့ကာမနယ်ပေါ့ကုတ္တရဘူးဒါနယ်ချပေါ့
ပြီးရင်ကိုတုတ်ပြီးလို့ရှင်ဟိုဘက်ကအပ္ပနာတွေရောက်သွားတယ်ဇံဖြစ်ဖြစ်မယ်နောက်တစ်ခုကမတရားဖို့တရားဖြစ်ဖြစ်မယ်ပေါ့နော်အဲ့ဒါမို့သူကကိုတရက်ဘူးလို့ခေါ်ပါတယ်အနယ်ပြောင်းသွားတယ်ပေါ့နော်အနယ်ပြောင်းသွားတယ်ကြားပြီနော်အဲ့တော့ဦးဇင်းတို့၄မျိုးရှိမယ်ပရိကန်ပရိကန်ဆိုကျွတ်တင်လှုပ်ဆောင်တာပေါ့နော်ဇံတရားမတရားတွေရဖို့အတွက်ဦးဇင်းကျွတ်တင်လှုပ်ဆောင်တာပရိကန်လို့ခေါ်ပါတယ်နောက်တစ်ခုကဥပ္ပစာအပ္ပနာဇောနဲ့အနိနာရောက်နေလို့ဥပ္ပစာလို့ခေါ်ပါတယ်ဒါလည်းဇောပဲနော်ဇောပဲနောက်တစ်ခုကအနုလုံရှေ့ကကာမဇောနဲ့လည်းအဆင်ပြေတယ်နောက်ကအပ္ပနာဇောနဲ့လည်းအဆင်ပြေတယ်နော်သူဂျာကံအဲ့ဒါပြီးမှဂုတတဘူးဂုတတဘူးဆိုတာနေကြမတိုင်ပဲနော်အနယ်ပြောင်းတော့မှာပေါ့နော်အနယ်ပြောင်းတော့မှာအဲ့တော့အဲ့ဒီ၄ခုလုံးကတကယ်တမ်းအဲ့ဒီ၄ခုလုံးကအဲ့တော့ဥစဉ်ကာမဇောတွေပဲကာမဇောတွေစောစောကဆရာရနာဆိုရင်မာဂရိယာညာနာတံပြုတ်၄ပါးတဲ့တဘာဖြစ်မယ်။နောက်ဦးဇင်းတို့ပုရုဇဉ်နဲ့တိခါပုဂ္ဂိုလ်9ယောက်ဆိုလို့ရှိရင်မာကုတ္တညာနာတံပြုတ်စိတ်၄ပါးတဲ့ကတစ်ခုခုဖြစ်မယ်။နော်တစ်ခုခုဖြစ်မယ်။ဆိုတော့မောင်၄မျိုးပါလေ။ပရိကံဥပ္ပစာအနုလောကောတရကုထပ်ဆိုမယ်။ပရိကံဥပ္ပစာအနုလောကောတရကုဟုတ်ပြီမိကုန်းလေးကြည့်အောင်ဒီမန်းချက်နိဗ္ဗာန်တို့ရောက်ရဲ့ချိုတင်ပြင်ဆင်မှုဖြစ်သောပရိကံမစသည်လေးလီမြည်ရသောစိတ်တို့ကိုဖော်ပြ၍ဘာလဲဒီချာလည်းမဖတ်ကြအောင်ပရိကံမစသည်လေးလီအမိရာသောစိတ်တို့ကိုဖော်ပြ၍ဘာလဲမာကုသောညာနာတံပြုတ်စိတ်၄ပါးမာဂရိယာညာနာတံပြုတ်စိတ်၄ပါးငါတို့အဲ့အမှတ်တွေရော့ကုန်တော့တိချဖတ်အမိရာသောစိတ်ကိုပြောတာနော်စိတ်ကိုပြောတယ်ဆိုစောစော၈ပါးကိုပြောတာနော်ဥပ္ပသရတမရီသော၈ပါးဟုတ်ပြီနော်ဝိတိအခြေခံပရိကံဆိုကြရာတဲ့ထိုပရိကံမိသောတရားကိုလည်းဖော်ပြပါတဲ့ပရိကံမိသောတရားတဲ့ဗာလဲပရိကံမိသောတရားတဲ့အတိပ္ပယ်ကိုပြောတာမဟုတ်အတိပ္ပယ်ကိုမေးတာမဟုတ်ပရိကံမိသောတရားသောသောတယောက်မာကုသိုလ်စိတ်မာကုသိုလ်ညာနာတံပြုတ်စိတ်၄ပါးအဲတော့မာဂရိယာညာနာတံပြုတ်စိတ်၄ပါးမိကုန်းလှဲ့သွားတာအဲမျက်စိလဲသွားစိတ်မပေါဘူးဖြစ်သွားဟာလားပရိကံမိသောတရားကိုလည်းဖော်ပြပါဆိုတာအဲ့ဟာပြောတာဥပဒရသမารီသော၈ပါးကိုပြောတာနော်၈ပါးကိုပြောတယ်ချိုတင်ပြင်ဆင်မှုပရိကံရှိမှသာကိစ္စအလုံးအောင်မြင်နိုင်သူဆိုကြရာတဲ့ထိုပရိကံရာကိုအရှင်နုဒ္ဒတာအလိုကျတိကျစွာဖော်ပြ၍တဲ့ဗာလဲပရိကံအလိုရဗာလဲမာကုသောညာနာတံပြုတ်စိတ်၄ပါးမာဂရိယာညာနာတံပြုတ်စိတ်၄ပါးပေါင်း၈ပါးပေါ့ဒါပဲမေးနေနော်ဒါပဲမေးနေဒီမှာတော့ຢာသေးတယ်ကျောတာမစလို့နော်တခါတည်းမိကုန်းလေးတွေနဲ့တွေ့ပေးထားရနော်ပေးထားတယ်ဟုတ်ပြီအဆိုရင်56မိနစ်ဆိုတော့မရတော့အဲ့တော့ဦးဇင်းတို့ပြန်ချုပ်မယ်ဆိုရင်အဲ့တော့ပင်စရဝီထီက85ဝီထီရှိပါတယ်မနောရဝီထီကအဲ့တော့ကာမဇောဝါရရေအပ္ပနာဇောဝါဒရဲ့နှမျိုးရှိမယ်เนาะနှမျိုးရှိမယ်သူကမနောရဝိတိမှာဆိုရင်နှမျိုးခွဲနိုင်တယ်တရဏုဋ္ဌိကမနောရဝိတိရဲ့တုတ်တာမနောရဝိတိတရဏုဋ္ဌိကဆိုတာကပင်စဒွါရနဲ့ယူထားတဲ့အာယုန်တွေကိုထပ်ပြီးတော့မှစဉ်းစားတာစိတ်နဲ့စဉ်းစားတာပေါ့เนาะနောက်တစ်ခုကအဲ့လိုပင်စဒွါရမှာရှိတဲ့တကံငါးဘဝကအာယုန်တွေမဟုတ်ဘဲနဲ့စိတ်ထဲမှာပေါ်လာတဲ့အာယုန်တွေစဉ်းစားတာကတုတ်တာမနောရဝီတီเนาะအဲ့တော့ဟိုမနောရဝီတီမှာဆိုရင်နှမျိုးခွဲနိုင်တယ်
ကာမဇောဝါဒရဲ့အပ္ပနာဇောဝါဒရဲ့ကာမဇောဝါဒကဝိတိနှမျိုးရှိမယ်ဘာလဲဝိဘုဒ္ဓယုံရဲ့အဝိဘုဒ္ဓယုံဝိဘုဒ္ဓယုံဆိုတင်ရှားတယ်အဝိဘုဒ္ဓယုံဆိုမတင်ရှားဘူးဝိဘုဒ္ဓယုံမှာဘာဆုံးမလဲဒရာယုံဆုံးမယ်အဝိဘုဒ္ဓယုံမှာဘာဆုံးမလဲဆုံးဆုံးမယ်အပ္ပနာမှာတော့အပ္ပနာကအကျဉ်း26ပါးရှိမယ်အကျဲ58ပါးရှိမယ်အဲ့တော့အပ္ပနာမှာဆိုလို့ရှိရင်အပ္ပနာဇောတွေမရခင်ပေါ့နော်မရခင်ဦးဇင်းတို့ဒီပြင်ဆင်မှုတွေပေါ့နော်လိုတယ်အဲ့ဒါပါလဲဆိုတော့ပရိကံဥပ္ပဇာအနုလောဂုတ္တရဘူအဲ့တော့ပရိကံဥပ္ပဇာအနုလောဂုတ္တရဘူဆိုတာအခြားမဟုတ်ပါဘူးဥပ္ပစာရတမာတိဇောဖြစ်ပါတယ်ဥပ္ပစာရဆိုတာကအနိအနာအဲ့တော့ဇန်တရားမတ်တရားဖို့တရားဆိုတဲ့အပ္ပနာဇောတွေရဲ့အနိနာရောက်နေတာပေါ့နော်တမာတိဇောဆိုတာအရန်တည်ငြိမ်ပြီးတော့မှအဲ့တော့ဟိုဇောဖြစ်တဲ့အတွက်တမာတိဇောပေါ့နော်တမာတိဇောပေါ့အဲ့တော့သူကဟိုနာမည်ပေးလိုက်တော့ကြတော့ပရိကံဥပ္ပစာနုလောင်ကိုတရက်ဘူးအဲ့တော့အဲ့နာမည်တွေပေးထားရမယ်လို့သူကစိတ်အနေနဲ့ပြောမယ်ဆိုရင်ဘယ်နှပါလဲ7ပါးဘာကုသောညာနာတံပြုတ်စိတ်4ပါးမာဂရိယာညာနာတံပြုတ်စိတ်4ပါးဒါလည်းအရင်ရှင်းပါတယ်အဲ့ပုရုဇင်ပုဂ္ဂိုလ်ရဲ့တိခါပုဂ္ဂိုလ်9ယောက်ရယ်ဆိုရင်မာကုသောညာနာတံပြုတ်ဖြာညာနာဆိုရင်မာဂရိယာညာနာတံပြုတ်အဲ့လိုလေးနားလည်ရမယ်အဲ့တော့အဲ့ကဥပ္ပဇာရတမာရီဇောတွေကဉာဏ်ထက်တဲ့ပုဂ္ဂိုလ်ဆိုရင်တော့3ချိန်ပဲဖြစ်မယ်အဲ့တော့ပရိကံမပါတော့အဲဉာဏ်လေးဉာဏ်ရော့ရင်4ချိန်ဖြစ်မယ်ပရိကံဆိုတဲ့ပြင်ဆင်မှုပါမယ်เนาะအဲ့တော့ဒီခါကြီးတော့အဲ့တော့တချို့ကအရင်ဉာဏ်ထက်တယ်ဘာမှပြင်ရမလို့စိတ်ပေါ်တက်ပြီးတော့ပြောလိုက်ရုံပဲဗောနော်တချို့ကမဟုတ်အရင်ပြင်ရတာဗောနော်ပြင်ပြီးတော့မှပြောတာအဲ့လိုပုဂ္ဂိုလ်တွေရှိတယ်ว่าออนไลน์มาဆိုလို့ရှင်ဟိုနာမည်ကြီးသွားတဲ့ချင်းအမတ်တယောက်ရှိရယ်လीစကားပြောအရန်ကောင်းတာဟုတ်လားကျွန်တော်တို့သိပါတယ်အဲ့တော့ဝင်းကြီးဌာနကလည်းပဲအဲကျွန်တော်မတင်ပြခင်ကလေးကဟုတ်လားမစုခင်ကညို့ဘာညာဟောအရန်ကြောက်ကောင်းတယ်အဲ့တော့အရန်ကြောက်ကောင်းတယ်အဲ့တော့သူ့ရဲ့အင်တာဗျူးလေးဖတ်လိုက်ရတာဗောနော်တော့အဲ့လိုပြောဖို့အတွက်လေဖိုင်ဆိုင်မှာထိုင်ပြီးတော့လေ့ကျင့်တာလို့ပြောတယ်။နော်ဘလိုင်းပြောတာမဟုတ်ဘူး။အဲ့တော့ပရိကံนี่အများကြီးလို့ရတယ်နော်။ပရိကံนี่ तू ပြောပြတာပေါ့နော်။လေဖိုင်ဆိုင်မှာတဲ့တင်ငချင်းနေနဲ့ထိုင်ပြီးတော့လေ့ကျင့်တာတဲ့ခင်ဗျားတို့နော်။လွတ်တော်တဲ့မိုင်တိုင်းဘလိုင်းပြောတာမဟုတ်ဘူး။လေ့ကျင့်ပြောတာပေါ့နော်။အဲ့တော့လေ့ကျင့်တာပြင်ဆင်တာဘာလဲဆိုတော့ပရိကံပေါ့နော်။ပရိကံ။အဲ့တော့ဟိုနည်းလေးဉာဏ်အရန်ထက်တဲ့ပုံကိုကြာပရိကံမလို့တော့တောင်းဆန်းစုကြည့်လို့ပေါ့နော်။ဘရိကံလို့တော့တိုက်ဟိုတန်ပြောတာပေါ့နော် on the spot ပေါ့ဒါဆိုဘရိကံလို့တော့ဒါဆိုရင်သူကဥပ္ပစာနေစမယ်ဥပ္ပစာနုလောကိုတရက်နာညံအရင်မထိုက်ရင်ဘရိကံဥပ္ပစာနုလောကိုတရက်ဘူး၄ချိန်နော်ဟုတ်ပြီဒါဆိုဦးဇင်းတို့ဟိုနောက်ပတ်ကြရင်တော့ဇန်နေမတရားဖုတရားတွေတွားကြမယ်ပေါ့နော်ရတာမရတာတပိုင်းပေါ့နော်စက်ပြည့်စင်နဲ့သိအောင်ပေါ့နော်ဘုရားရှင်တော်မပွင့်ပေါ်ရင်လူတော်ညာစိတ်ကောင်းထားတဲ့ဒီဟာကုသိုလ်အကုသိုလ်နဲ့သောတောဘဝတတိယမြာလာတိတွေဘုရားရှင်တော်ပြည့်စုံပေါ်၏ဟောတော်ညွှန်ကြားမြတ်တရားကြောင့်ဒီဟာကုသိုလ်အကုသိုလ်နှင့်သောတောဘဝတိချာယမြာလာကျေစုပေကျေစုတော်ရင်ဘုရားရှင်ကိုဥတ္တမကျေကျေစုဆက်ကိုအမြဲရတနာသာသနာ၏နိုင်ယဝန်တကိုစီဆန်းကြိုပန်းကြပါလေ။ဘုရားဒီတော်တို့ယနေ့ယခုစေတဝါထုတ်ရတော်တရားဟောတရားနာကုသိုလ်ကံစေတနာကြားများတို့၏ဒုက္ခကတိအငြိယမံယနေ့ပိုင်၏အထောက်ကံဖြစ်ပါစေတည်း။ဘုရားတပည့်တော်တို့ယနေ့ယခုစေတဝါထုတ်ရတော်
ကုသိုလ်ကောင်းမှုဆွဆွတို့၏ဘုရားကကိုယ်ကျေးဇူးအထူးရှိကြကုန်သောမိခင်ဖခင်ဆရာသခင်တို့ကိုသာထား၏သုံးဆက်ပုံခြင်းလည်းကုန်သောဝိနည်းဒုက္ခိတာဒုက္ခိတာတတဝါပေါင်းတို့ဟာအမြဝေင့ပါ၏အမြဝေင့ပါ၏အာလောသောတတဝါတို့သည်ဖျားတပီတော်တို့ဝေင့သောကုသိုလ်ကောင်းမှု၏ဘုရားကားကိုအမြရာကိုစိတ်နှင့်ပြချမ်းမာချမ်းသာကြသည်ဖြစ်ကြပါစေကုန်သတည်းအာလောသောတတဝါတို့သည်အမြရာအမြရာအမြရာပြောကြပါကုန်သောသာသာအလုံးချာချာတည်းညညညညရောင်းကြပါကုန်လောသာဓုသာဓုသာဓုအလုံးချာချာတည်းညညညညရောင်းကြပါကုန်လောသာဓုသာဓုသာဓုเดี๋ยวจะทำช่วงที่แล้วเนาะเดี๋ยวละเดี๋ยวผมก็ไม่ติด